dinin en hao te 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 ku te te bala ku yel te wan ဒီကနေ့ကဘုရားရဲ့အောက်ပါအဲနှစ်နာရီ၅မိနစ်ကျော်ပြောကြတော့အဲဒီတော့ဒီကဘာပြောလာခဲ့တာလဲတရားကြောင်းကြီးပြောလာတယ်တရားရကြဖို့ရ ရဟူဒီဘုရားတရားဒီဘုရားပြောတယ်ဆိုတာဘုရားပဲပါတယ်ဘာလို့ဆိုတာဘုရားမဟုတ်တာတွေတရားသိတယ်လို့ပြောတယ်ဘုရားဒီတော့ဒီတန်းခံတာပြောတယ်လေဟာကြီးအဲ့လိုပြောတဲ့အခါမှာသိတော့ဘာမှလို့ ภาษาเตียรี่อ่ะเป็นภาษาเตียมาเตียไม่ติดอ๋อจิตวัดจะเจอเลยอ่ะเราอีกที่ที่อยากจะเอาไปเลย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 เล
မသိတဲ့အတိုင်းပါဘူးဆိုတာသိတယ်လို့ပြောတာမသိတဲ့အတိုင်းပါဆိုတာအာဒီသူလေးဒီမှာတရားမရှိဘူးဒီသူလေးဒီမှာတရားမရှိဘူးလို့သာပြောပြီးတော့တရားမရှိဘူးတော့မပြောနိုင်ဘူးတရားမရှိဘူးကိုသိချင်းပြီးမပြောနိုင်ဘူးမရှိဘူးသာပြောနေတယ်ဒါတော့ဆက်ဆက်အပြင်ပြောတာပြောပါတော့เนาะဆက်ဖက်သူအပြင်ပြောတယ်ဆိုတာဟာစုတ်ချတာပြောအဲကျုပ်ရဲ့အတိတ်ကမှစုတ်ချကဲဘောပဲသိနေကြတာပဲပြောတယ်သိနေကြတာကတရားကိုသိတယ်တရားသိနေကြတာဆိုတော့လေတရားကိုကြည့်ပြောတယ်ဗျာတရားကိုကြည့်ပြောနေလို့ရှိရင်လည်းပဲတရားတဲ့ဟာတွေကိုတိုက်ခတ်ထားတဲ့သူတွေကဟောဒါလည်းသူကလည်းတရားတဲ့မျိုးပေါ့သူကလည်းတရားတဲ့မျိုးပေါ့တဲ့အဲဒီလိုမှတ်သားရပါရဲ့ရှိတယ်ပဲအဲလိုဖြစ်တဲ့အတွက်တရားမဟုတ်တာအကြောင်းကိုသိကြမှာတရားအကြောင်းပြောတာလည်းပဲသိမိပါလို့ဆိုတဲ့အကြောင်းတော့တရားမဟုတ်တာကိုပြောပါလေခင်ဗျာ။အဲကျုပ်တို့ကတရားမဟုတ်တာကိုပြောတဲ့အခါမှာသေဆုံးသစ္စာတော့တရားဟုတ်ပါလေလို့ဆိုရင်ပဲသူတို့ပြောတာမှားပါတယ်လို့ပါတယ်ပေါ့နော်။သေဆုံးသစ္စာမှာကိုတရားမဟုတ်တယ်ဆိုရင်တရားမဟုတ်ဘူးလို့ပြောတာပဏိယရောတတိယရောကျုပ်ကအဲ့ဒါကိုပြောနေပါလေဗျာနော်အဲတကယ်ကြတော့သတ္တတ္တမှာကိုတရားမဟုတ်ဘူးဆိုတာတရားလွဲတဲ့ဟာကိုတရားသွားလှုပ်ထားပြီဆိုတော့ဒါတော့ဥပမာအဲဒီကြောက်ခဲတွေတို့ဒီတလဲတွေတို့ဟာလည်းပဲသူ့သဘာဝတိုင်ဖြစ်နေတာဟာဆိုတော့ဘာဝန္တာရိတိတိဓမ္မောလို့ဆိုတဲ့အဲဓမ္မတွေအဲ့လိုပြောလို့ရှိရင်သူကတော့ကြောက်ခင်းလေးတမပဲလဲလေးပဲတမပဲပေါ့အဲ့လိုဆိုတော့တမဝတရားတွေကိုတမလုပ်တာအဲကျုပ်တို့အတိအဲမှာကဟာတမဝတရားကတမမဟုတ်ပါဘူးဟာတကယ်တော့တမဝမဟုတ်တဲ့ဟာတွေကလည်းပဲအတမမဟုတ်ပါဘူးတမဝမဟုတ်တိုင်းလည်းပေါ့နော်တဘောဟုတ်တိုင်းလေဓမ္မဟုတ်ပါဘူးဆိုပြောတယ်။သူဆိုအတ္တမဘာတို့ဓမ္မဘာတို့လို့ပြောဘူး။အဲသွားတဲ့အခါမှာတော့ဒီဘောဝတရားတွေကိုပြောနေတဲ့ယုတ်တတ်တယ်လို့တတ်တယ်လို့ဆိုတဲ့အသေးပိုက်အစနာတွေကဓမ္မဝတရားတွေဆိုတော့ဒီဘောဝတရားတွေကိုပြောမနေပဲ။ဘာဘူးပြောမှလဲလို့ဆိုတော့တရားဆိုတဲ့စကားလုံးရဲ့စကားနဲ့ကိုယ်ไอ้ကောထောင်ထားရမယ်အမြဲဆုံးပြရမယ်ဥပမာရွှေဆိုတာလည်းပဲလူလောက်ကမှာအမြဲဆုံးလို့ဒီပါပဲအဲကျောက်တာပရမညာတွေဆိုတာလည်းလူလောက်ကအမြဲဆုံးလို့ဒီဖြစ်ဖြစ်
လူတွေထောက်ထားကြတာပါပဲ။ကျွေးလေးကျွေးလေးကြောက်တာမှများတယ်ပေါ့နော်။အဲ့ဒီထဲမြတ်တာကဘာလို့ဆိုတဲ့အကြံတော့အခုသာတရားပြန်ပြန်။အဲ့တော့ကျွေးလက်အဆောင်ပဲ။အဲကြောက်တာပဲများတယ်လေအဆောင်နေပဲ။ဘာဖြစ်လို့လဲဆိုရင်တော့သူတော်တော်လူအတွက်အသုံးချတာပေါ့ဘယ်လိုလူအတွက်အသုံးချတယ်လဲလို့ဆိုရင်တော့ကျောက်သားဗုဒ္ဓများဟာအဲပြန်စားလို့လည်းတော့မရပါဘူးပျော်စားလို့လည်းတော့မရပါဘူးအဲအဲ့လိုမရပဲဘယ်လိုကျောက်သားဗုဒ္ဓများဘယ်လိုမှလူအသုံးဝင်အောင်မရပါဘူးဘာတိမာကျော်နေပါပဲညာတော့သူ့ဘဝနေမပြောင်းပါဘူးတခြားပေါ့နော်အဲဒါပြီးဘာလို့လဲလို့ဆိုရင်ရှားရှားတဲ့အခါကျတော့ရှားရုံနဲ့ပေါ့ဗျာ။သူကလည်းပဲပြောစွတော့အရောက်တလက်လက်နဲ့ဒီကနေပြီးတော့ဒီကနေပြီးတော့ထွက်နေတဲ့အရောက်ကသူလည်းဝင်သွားလို့ရှိရင်သူကနေပြီးတော့အရောက်တလက်လက်နဲ့ဒီကိုပြန်ပြီးတော့ထုတ်တဲ့အခါရှိတယ်။ဘယ်ရမစူလူလူကတော့ဒီကအရောက်ကပြန်ပြီးရောက်တော့ထုတ်တဲ့အခါရှိပါရဲ့။အဲရှိပြီမလို့လည်းပဲကျောင်းသားဗရဒာထုတ်ပြီးသားပြုလို့ရရတာပါသိချိုးပေါ့နော်တို့တို့တွေလည်းဒီကအရောက်ရှိလို့ပုံအရောက်ပြထုတ်တာပဲအလုံးတွေလည်းပဲဒီကအရောက်မရှိဘဲနဲ့အမောင်းထဲမှာပြေးပါမပြောင်းပြောင်းပြမထုတ်လို့ပေါ့နော်အဲဒီကအရောက်ကတော့တတ္တဝါတိုင်းညာဝတ္ထုတိုင်းပြထုတ်ပါလေဗျာတော့ပြထုတ်ပေမဲ့ခုနပြောသလိုယောက်သားဗရမျာတို့ကသုတ်တိကမျိုးတို့ကတော့မထုတ်နိုင်ဘူးပေါ့ဗျာနော်အဲလို့ဆိုတော့လည်းပဲသူကတော့တကယ်ကိုကြည့်လို့မဝနိုင်တော့နေတာရှိဘူးအဲလို့ဆိုတော့ဒါလေးကိုကြာကြာတတ်တာဒါလည်းစပနေအောင်သူကြည့်ကြည့်ကလာကိုကနေပြီးတော့ဝတ်ထားတယ်ပေါ့နော်ဒါပါလဲဝတ်ထားမယ်လက်ပါလဲဝတ်ထားမယ်လက်ပဲပါလဲဝတ်ထားမယ်စရှိပြင်ဝတ်ထားမယ်ပြီးတော့လည်းအဲ့ဒီရာဖို့တာကိုအဲ့ဒီလိုမျိုးလိုဝတ်တင်သုံးဆောင်လိုက်တာနဲ့တော့သူများဝတ်ပြီးသားယူပါဆိုတော့တော့ဘုရားလည်းကြားပါဘူးပြန်နော်အဲဝတ်ထားလို့ဝတ်ထားတဲ့သူကကိုတင်တယ်လို့ရှိတယ်အဲ့ဒီကြောက်တာပါလေများဖြစ်တယ်စိတ်တို့ပါလေများလို့ပြောတာကကိုတော်ဘုရားပြောပါတော့နော်တကယ်တော့အဝတ်တင်ဆိုရင်ဘယ်လောက်လက်ပါတဲ့ဝတ်တင်ဖြစ်နေတယ်သူများဝတ်ပြီးနေတယ်နော်စိတ်ဓာတ်ဘုရှိတော့ပါဘူးပြန်နော်ဟုတ်ထုတ်တို့ခဏတို့ဆိုလဲဒီကြီးကောင်းပါပဲအဲသူများတုံးဆောင်ပြီးသားဆိုတော့အဘိုးကပြတ်သွားတာပေါ့နော်အဲကြောက်တာပဲများတော့အဲ့လိုပေါ့ဘိုးကတော့တခါလေသူများဝတ်ထင်တာပိုးပြီးထင်တယ်ပိုးတော်တာမရှိသေးလို့ပြောရမှာပေါ့နော်အဲ့တော့ကြောက်တာပဲများတော့ဘလောက်ပဲထောင်ထားတာတမိုးလေးကြပြီးတော့လဲတမိုးကလည်းကြမသွားရဘူးသူရှိတာလဲနင်းနေတော့ထူထောင်ထားတယ်ကြောက်တခင်အသုံးလို့ဝေကြီးရတော့မရှိဘူးကြောက်တခင်အသုံးလို့လည်းဒီကိုကြောက်တာပဲလေညာကိုခင်ရင်းယူလိုက်ဟောဝိစ္စဘလောက်ပြီးဟောဒီလိုမျိုးလူပြောရင်ဝိစ္စထက်လာဖြစ်ရတော့ကိုလိုတဲ့ဟာဒီကိုရောက်အောင်ဝေကြီးရသွားနေတာဖြစ်တယ်ဒီငွေကြီးဖြစ်လာလို့ရကြောက်တာပဲညာလည်းလုပ်နေတယ်ဟုတ်ကြတော့အဲအဲ့လိုဆိုတဲ့အခါကျတော့သူကငါဖူးတာပေါ့လူတွေတော့ကိုသုံးကြတဲ့အရာပြောကြတယ်เนาะအဲ့တော့တရားဆိုတဲ့အရာကတကယ်ကြတော့လူတွေသုံးကြတဲ့အရာပြောတာပဲဥပမာလူတစ်ယောက်နဲ့တစ်ယောက်လူတွေဟာဆက်ဆံနေကြတာပဲဘယ်သူနဲ့မှမဆက်ဆံဘူးဆိုတဲ့သူကတော့မရှိအောင်ရှင်းရပါလိမ့်မယ်เนาะလူတစ်ယောက်နဲ့တစ်ယောက်ဆက်ဆံတယ်လို့ဆိုရင်အဲ့ဒီဆက်ဆံတဲ့ဆက်ဆံရေးပါတကယ်လို့ပြသူကနေပြီးတော့အပြောကလည်းပြေးပြေးနေမယ်အပြုကလည်းပဲပြေးပြေးနေမယ်အနေထိုင်ကလည်းပြေးပြေးနေမယ်ဆိုရင်ဒါဆိုရင်တော့ဒီသူ့ကိုဘယ်လိုမှမဟုတ်ဘူးလို့ပြောဆိုလို့ရသူ့ထက်တာနဲ့ပြောပါတော့တကယ်လို့အပြောကချွေရင်းသွားမယ်အပြုကချွေရင်းသွားမယ်ဖောက်ပြန်သွားမယ်အနေထိုင်ကလည်းပဲဖောက်ပြန်ချွေရင်းသွားမယ်လို့ဆိုရင်တော့မလာနိုင်လေရသူ့ဘောမှာကွာနေပြီးတော့မေးပြတ်သွားပြီပြောကြအဲ့လိုဆိုတော့လူဟာလူကြီးလူရဲ့ချိတ်ချက်ပြည်လာတယ်။တခုတည်းသောအသုံးကျတဲ့ပြည်ပြတော့ကျွေဟာတင့်တင့်တလောက်အသုံးကျပါပဲ။အဲကြောက်တာပဲဗျာလည်းတင့်တင့်နဲ့အနေထား
ခုနကတော့အပြောအပြုအနေလောက်လူလောကမှာသုံးကြတာမရှိဘူးပေါ့နော်အဲလူဆိုတဲ့ခါကျတော့လူတကယ်ကိုစောင့်ထားတိုက်တဲ့အရာတွေပါတော့ထိတ်တန့်အကျဆုံးစောင့်ထားရမယ်အရာဘယ်တော့မှမဖောက်ပြန်တဲ့အရာပေါ့နော်အဲလူဖြစ်တဲ့ပဲဒါဒါကြောင့်မို့လို့လူစောင့်ထားရမယ်တရားကိုသူ့ကိုတရားလို့ပြောတာပဲခါကျတော့တကယ်တော့လူရဲ့အပြောအပြုအနေတွေကမဟုတ်ဘူးပြောရလည်းမဟုတ်ဘူးအပြုကလည်းမဟုတ်ဘူးအနေထိုင်ကလည်းမဟုတ်ဘူးတခုတော့မဟုတ်တယ်ဖြစ်ဖြစ်ဖောက်ပြန်တယ်ပေါ့ပြောလည်းပဲဖောက်တယ်ဖောက်ပြန်ပြောရင်အပြုကလည်းပဲဖောက်တယ်ဖောက်ပြန်ပြုတယ်အနေထိုင်ကလည်းပဲဖောက်တယ်ဖောက်ပြန်ပဲနေထိုင်တယ်လို့ဆိုတာတော့အဲ့ဒီအချက်၃ချက်ထဲက၃ချက်လုံးဖြစ်ဖြစ်တစ်ချက်ဖြစ်ဖြစ်တစ်ချက်ထဲဖြစ်ဖြစ်ဖောက်ပြန်ရင်တော့အဲ့ဒီသူ့ပေါ်မှာသူအတိလျှော့တာအဲ့သူ့အတိလျှော့တာပဲလို့ဆိုတယ်ဒါမှလည်းလို့ဆိုတော့သူဆောင်ထားမယ်ရမဟုတ်ဘူးဟုတ်မိတ်ဆွေဖြစ်တာအကျော်ခံရတယ်ညာဟုတ်တယ်လူလောကမှာမိတ်ဆွေဆိုတဲ့လူချင်းလူရဲ့ဆက်ဆိုင်ရအရေးကြီးဆုံးပြန်နော်အဲ့ဒါမိတ်ပြောက်ပြီးနေကြတဲ့ခါကျလူချင်းလူရဲ့ဆက်ဆိုင်ရအရေးကြီးတယ်လို့ပြောနေတယ်တော့ရှိတာပေါ့နော်ကိုကဥဒ္ဒတနာတွေလုံလောက်အောင်ကိုရှိတယ်ဆိုရင်လူတွေကိုလူမှုတော့အတုံးဟုတ်တော့ကိုကနေပြီးတော့အတတ်ပညာတွေလည်းပဲတခါတဲ့ကိုထိုးထွက်ပြီးတော့ကိုတက်နေတယ်လို့ရှိရင်လူတွေကိုလည်းပဲလူလို့မှတ်တော့ဟုတ်တော့ကိုကဩဇာအာဏာတွေလည်းပဲတကယ်ကိုတခါတဲ့အမြင့်ဆုံးအနေထားရှိကြောင်းရှိနေတယ်လို့ပြောတယ်။ဒါနဲ့လူတွေကိုလူမှတ်တော့တော့ဒါလည်းခင်ဗျားတို့ကိုယ်တိုင်တွေ့ကြုံပြီးတာလားသိကြပါတယ်လို့ဆင်ပါတယ်ကြာနော်သိကြပါပါအမှုပဲမှတ်မဲ့နေရင်တော့လည်းမသိဘူးပေါ့ဗျာအမှုပဲမှတ်မဲ့နေရင်တော့လည်းပဲမသိဘူးပေါ့အလိုလိုဆိုတော့ဥစ္စာရှိတဲ့သူကတကယ်ကြတော့တန်တဲ့သူတွေကိုဥစ္စာမရှိတဲ့သူနဲ့အတူတူမကောင်းဘူး။ဘာဖြစ်လို့လဲဆိုတော့ဥစ္စာရှိတဲ့သူကဥစ္စာမရှိတဲ့သူနဲ့ဘာလို့အတူတူမကောင်းနိုင်လဲ။ဥစ္စာမရှိတဲ့သူနဲ့အတူတူမကောင်းလိုက်ရင်ဥစ္စာမရှိတဲ့သူကဥစ္စာရှိတဲ့သူကိုတိုက်ရိုက်ပြီးတာလား။ဒီမှာတွေ့တာပေါ့နော်။အဲသူ့ပြန်နေပြီးတော့ဆိုကြပါလို့ညာသိပေါ်များစွာသိသောချီပြီးရှိတယ်သူ့ပါ190သိပေါင်း190လောက်လို့ပြောတာ190လောက်တော့ချီဦးအောင်ပါတယ်ပြောခါမယ်နော်သူကသိပေါင်းသိသောချီပြီးရှိတာလို့ပြောတာတော့ပြောခါမယ်ပေါ့နော်ဒါဆိုရင်တော့လည်းပဲသူပြန်ဆက်နိုင်လောက်တဲ့အနေအထားရှိရလားလို့ပြောတာဟုတ်ခုနသိပေါင်းသိသောချီပြီးရှိတဲ့သူကကြည့်လိုက်ပါပေါ့နော်ဩသူပြဿနာမရှိနေတာကိုယ်တိုင်ကိုကသူ့ချွေးရင်းချက်ကြောင့်မရှိနေတာသူ့ရည်ချွေးချွေးရင်းချက်ကြောင့်မရှိနေတာပေါ့နော်အဲ့လိုမရှိနေတာဖြစ်တယ်ဆိုရင်ဒါကနေပြီးတော့ပြဿနာသိတဲ့ရာသူ့ရှိရတဲ့အတိုင်းရှိရရင်လည်းသူတို့ကပြန်ဆောက်သူ့ရဲ့အဲဲပဲကုန်သွားမှာပဲအဲ့လိုဆိုတော့ဒီသူတဲ့ကနေပေါင်းနေလို့ရှိရင်သူကလည်းတက်ပြီးရှိနေတာမရှိဘူးဆိုရင်ငါလည်းသူကနေမုန်းပြီးတော့ပါဟုတ်တော့နော်အဲ့လိုဆိုတော့သူနဲ့ကနေပေါ့လို့ပါပါကလေးနေပါဝေးဝေးကလေးနေပါနဲ့ဟောဒါလည်းဖြစ်တော့ဒါလည်းတော့အဲ့လိုပဲပညာမရှိတဲ့သူနဲ့ပညာရှိတဲ့သူအာနာမရှိတဲ့သူနဲ့အာနာရှိတဲ့သူဆိုလဲအာနာရှိတဲ့သူအာနာမရှိတဲ့သူလည်းပြီးခုကြတာဟုတ်လားအဲပညာမရှိတဲ့သူဆိုရင်လည်းပညာရှိတဲ့သူတွေကပြီးခုကြတယ်ပြီးတော့ဥစ္စာမရှိတဲ့သူကလည်းပဲဥစ္စာရှိတဲ့သူကိုပြီးခုကြတယ်ပြီးတော့တာနော်အဲလူဆိုတဲ့အခါကျတော့ဟာတကယ်လူအပေါင်းအသင်းကိုဖြစ်စေပြောကြတယ်နော်အဲဒီမလို့လည်းပဲသိနေတာကတော့လူတိုင်းသိနေတာကတော့ဥစ္စာတွေဟာလူအပေါင်းအသင်းမှာအတော့ကိုပေါက်ပြောက်တဲ့အရာအပညာလည်းပဲလူအပေါင်းအသင်းလို့ရမှာတော့အတော့ပေါက်ပြောက်တဲ့အရာအာနာလည်းပဲလူအပေါင်းအသင်းရမှာတော့အတော့ပေါက်ပြောက်တဲ့အရာလို့ဒီတော့တသူမတိန်လောက်ဒီပါခတ်ထားကြတယ်နော်အဲ့ဒါလည်းပဲအဲ့ဒီအမှားမှားတာကြီးလည်းပဲဒီလိုအပ်ပြီးတော့ဖြတ်ပြီးကြပါတယ်ဗျာ။ဟုတ်ဖြတ်ပြီးကြပါတော့မှာလို့ဆိုတဲ့အခါကျတော့ဒါဖြင့်ဘာဟုမှတကယ်မိတ်ဆွေရှင်နဲ့ပေါင်းသင်းဖို့ညာအစ်မြတ်ဆုံးညာလဲလို့ဆို
ူဥစ္စာမရှိခင်နေပါသေးသူ့ပညာလည်းမရှိခင်နေပါသေးအဲသူ့မှာအာဏာလည်းမရှိခင်နေပါသေးသူ့မှာအမှန်တရားလို့ဆိုတဲ့တရားရှိတယ်အဲတရားဆိုတာမှန်ပဲဗျာနော်လူချင်းလူကိုပြောဆိုတဲ့အခါမှာဒီမှန်ခံရမယ်မကံမယ်လို့ဆိုရင်တော့ဟောတစ်ခါတူရလည်းပဲအဲနားလေလားနားထောင်ပြန်လာတာပေါ့နော်အဲအပြုမူပါလည်းပဲမကံရမယ်အနေနဲ့လည်းမကံရမယ်ဒီမှန်တရားဟာအမှန်နဲ့တော့မပြီးဝဲနဲ့တရားလို့ပြောတော့ပြောတယ်နော်အမှန်တရားတရားဆိုတာကတကယ်ကိုထောက်ထားတဲ့အရာဖြစ်လို့ကိုအမှန်တက်ကိုအမှန်တရားလို့ပြောတာဒီနေ့နေ့ပေါ်ရင်သုံးဖြစ်တာမှန်မှန်ဟုတ်လားဗျာမှန်နေဆိုတဲ့နေထွက်လို့ရှိရင်အရှိရကပဲနေထွက်တယ်လို့ဆိုတာပြောရင်တော့မှန်မှန်ဟုတ်လားဗျာမှန်တာပဲဒီမြတ်ပွေတော့မယ်ဆိုရင်တော့အနောက်ရမှာပဲဆိုရင်ဝေဒီသမာမမြောက်ရတီတောင်ရတီပွေဘူးဟောဒါလည်းမှန်မှန်ဟုတ်လားဗျာတရားဟုတ်ရလားဟုတ်ဘူးဗျာတော့အရှိရာတရားမှန်တရားလို့လုံးလိုက်ရဲ့သူ့ကိုဒီတရားကိုသဟောကသလောက်ပြောအခုဝိဘောရဲ့အဖေပေါ့ဗျာဝိဘောရဲ့အဖေနာမည်ကဦးတိုးတဲ့သူကဟုတ်နော်ဦးတိုးကသူငယ်ငယ်တုန်းကသူကလည်းပဲစိတ်သက်တဲ့သူဗျာအဲသူကလည်းပဲအတုခိုးတတ်တဲ့စိတ်ဝင်တာနဲ့ကားထောက်တတ်တဲ့သူသူဦးလေးလုံးတဲ့သူရတယ်တော့ယောက်ျားတရားတွေတော်ထွန်းကားတာဟုတ်ကြ။ယောက်ျားတရားတွေတော်ထွန်းကားတော့ဒီယောက်ျားတရားတွေကိုသိနေတာ။ဦးလေးတွေကပြောတယ်တဲ့။သိနေတာဘလို့ချင်ဘူးလား။အော်ဘလို့ချင်ပါဦးရားလို့ပြောတယ်။အဲ့မင်းကဘာဖြစ်လို့နေပါဘလို့ချင်ရတာလဲ။အဖေဘုရားကလည်းလို့။အဲ့တော့သူသိတဲ့နေပါကိုသူကနေဖွင့်ပြတဲ့ဘောပေါ့။အဲ့ဒီနေပါမှာဆောက်ဆွေးခြင်းရှိလို့လား။အာမင်းဒီကခေါ်သေးရောဒေရှိပါတော့ပါတဲ့သူကလေးကပြောတယ်တဲ့အာကျွန်တော်ခေါ်သေးရောໃຊတာခေါ်သေးရောပါမရှိရင်တော့နေပါဘာလို့ပါလို့များလို့ဆိုတော့ဒီလိုပြန်ပြောတယ်ဗျာနော်ကဲအဲ့လိုများတော့ဒါလည်းသူချင်းချင်းလုံးဖို့လို့ပြောတာပေါ့နော်အဲနောက်တစ်ခါကျတော့မေးပြန်နေတဲ့ခါကျတော့သူဘေးကနာမည်ကဘယ်လိုလဲမသိဘူးဟမ်ဩဘာသိသိနဲ့နေပါမှာသိသိရှိတာအာဘေးဘေးပါနေပါဘယ်လိုလုပ်ရှိပါတော့ဟာအာသိသိရှိရင်တော့နေပါလေကျွန်တော်တို့လိုက်ချင်ပါအောင်များလို့ဒီလိုတွေရပြောတာတာသူလိုတာတော့ဒါသူသိရှင်ထားလို့ပြောနေတာတော့သူသိရှင်တဲ့လူပဲသူပြောနေတာတော့အဲသူများတွေဦးလေးတွေအဲတရားဓမ္မဦးကြီးတွေတရားဓမ္မသိနေကြတယ်ဆိုရင်သူများထောက်တာပေါ့သူဟာအဲ့ဒီပဲဆိုင်တာပါပေါ့တော့တခြားပြည့်နေပါဆိုတာဘာမှရကြမရှိပါဘူး။ဩသူဒီလိုသိရတော့လူတည်တဲ့ကကြနေပါမလို့ကျင်တာပေါ့ဗျာအဲနေပါမလို့ကျင်တဲ့ခါကျမလို့ကျင်ပေမဲ့အဲ့ဒီကြောင့်ဘာတရားကတော့သူကြီးလာလို့အဲလုံးလောက်ရာခံတာပေါ့နော်အဲသူသားဒီလည်းပဲအကူရဖို့ပေးတယ်ဟာဖို့ပေးရဟာဖို့ပေးတာဖို့ပေးသူကလည်းရဟန်းလို့ဝင်ကုန်ပါပေါ့ဗျာဝင်ကုန်ပါလာပြီးကြလားအဲသူတို့ရဲ့သူဘိဘရဲ့အတော်ရင်းကအဲကျုပ်တို့ကိုကိုယ်ကကြည့်ကြတယ်ဗျာရှင်ကြီးဘုရားအဲ့လိုဆိုတော့အဲ့ဒီဇေယျမှာပဲအဲသူတို့စားကြတောက်ကြပေါ့နော်အဲစားကြတောက်ကြဆိုကျုပ်ကလည်းအဲ့ဒီဇေယျမှာသုခနာဆိုရဲခါကြတော့ကျုပ်ကိုအဲဒီသုဒ္ဓတကာပေါ့နော်သူတို့ကတော့ပြောတယ်အဲ့ဒီကိုသူရှာနေတာဗျာကျုပ်ကအဲ့တော့သူ့ကိုတရားဟောပြီလေအဲ့ဒီကိုကြီးသူရှာတယ်ကဗျာအဲ့ဒီကိုကြီးရနာအဲ့ဒါသူ့ရဲ့သူ့ဘရဲ့ယောက်ျားလုပ်တဲ့သူကညောတော့အဲ့ဒီကြားရှင်ကြီးကလည်းကျုပ်ကိုခါတယ်တရားတော်ရတယ်ဖြစ်ရောက်တာပေါ့ဗျာအဲနေကြီးညာကျေထတရားတော်တာတော့ဘူးသူ့เจ้าကိုသူ့တို့ရဲ့တရေသုံးဖို့ဖြစ်တယ်ဥဒတိမာဆိုတဲ့ခါတယ်သူ့ရဲ့တပည့်ရင်းရဲ့ပေါင်းလုပ်တဲ့သူကညင်နေမှာဘုန်းကြီးကိုအဲ့ဒီဘုန်းကြီးကသူ့အမသူ့ကိုလာရဲနဲ့သူ့เจ้าမှာညာအိပ်ပြီးကလာနေကြတော့သုတ်ကတ်ယုတ်ကတ်သုတ်ကတ်သွားတဲ့ခါကျတော့ဩသူရှိနေတာနဲ့သူ့เจ้าဘော်ကိုယုတ်ကတ်လက်ပြလိုက်တာပေါ့နော်တက်ပြီးတက်တာကသူ့ဒီတက်တာပေါ့ဘယ်အကျိုးရဲ့မိတ်ဆွေကြီးကိုတက်တာ
တို့မိတ်ဆွေလည်းပဲဒီသာသဘောဓာတ်ကြီးစားပြီးနေတယ်သူကလည်းဒီသာသဘောဓာတ်ကြီးထိုင်စားလိုက်တာပေါ့ဗျာအဲစားလိုက်တော့သူကလည်းပဲအော်သူတို့ဒီသာသဘောဓာတ်ကြီးလည်းသူကစားတယ်လို့ဆိုတဲ့အခါကျတော့သူတို့လည်းစကားပြောဖို့ရှိတာပေါ့တော့အဲ့ဒီဗလာရှင်ဆရာကြီးကပါပြောလဲဆိုတော့ရှင်မယားတဲ့ရှင်မယားကျင့်တဲ့ဟောအရှင်မယားတရားလေးတစ်ဖို့ဟောပြပါလို့သူပြောတာပေါ့တော့တရားလေးတစ်ဖို့ဟောပြပါဆိုတော့တင်ကလည်းပဲဟုတ်လားအားမအကျိုးရှိပါဘူးဆိုတော့အကျုပ်ကလည်းတခြားတယ်ဘယ်လိုပြောလို့ဆိုတော့ဒကမကြီးတို့အကျုပ်ကဘယ်နေရာဟောနေလို့ဖြစ်ပါလဲညာဒကမကြီးတို့ကအကျုပ်တို့လည်းသားနေပြီညာဆိုပြောလိုက်သားနေပြီဆိုတော့သူလည်းစိတ်ထဲတော့ရှင်လန်းသွားပါပေါ့နော်အဲသားနေပြီညာလို့ခင်ဗျားတို့ဘယ်လိုသားတယ်လဲလို့ပြောပါလားပြောပါလဲခင်ဗျားတို့ကနောက်ဘဝအတွက်တော့ပြင်းပြင်းနေကြပြီဟုတ်လားခင်ဗျားအဲနောက်ဘဝအတွက်ပြင်းပြင်းနေကြပြီဆိုတဲ့အခါကျတော့သူတို့ကနောက်ဘဝဆိုတာတစ်ဆင့်မှမပြင်းပြင်းနေကြဘူးဒီဘဝကလေးမှာဘယ်လိုမမအောင်နေရမလဲဘယ်လိုမမအောင်လုပ်ရမလဲဘယ်လိုမမအောင်ပြောရမလဲဘယ်လိုလေးလောက်ပဲသူတို့ဖြစ်ပြီးခါပြီးတော့နေနေရတာဗျာအကျုပ်မှတရားပြောရတာပဲလေပြောလိုက်ပြီပဲသူတို့ကနားမလည်ဘူးလေအဲ့ဒါနဲ့သူလည်းတရားတောင်းတာမတောင်းတတ်တော့ဗျာမတောင်းတတ်တော့တဲ့ကကြာပြီးတော့သူကအဲ့ဒါလေးနဲ့ပဲသူပြန်ပေါ်လာစားတော့ပြီးရဲ့ကြာပြီးသူဆုံးဖြတ်ပြီးပြန်လာခဲ့တာပေါ့နော်နောက်တစ်ခါလာတယ်တော်တော်ကြားလိုက်တာတစ်ခါလာပြန်တော့ဒီကိုကြည့်ရသူကလည်းတစ်ခါတက်ပြီးတော့စားပြန်အောင်အဲ့ဒီပြန်ပေါ်မှာပေါ့နော်ပြန်စားတဲ့အခါကျတော့သူတရားကိုတစ်မျိုးတောင်းတော့ပဲလို့အဲသူ့စိတ်ထဲမှာမဖြစ်ပြီးတော့ပေါ့ဗျာမှတ်ထားဖို့ရပါတယ်အဲ့ဒီတစ်ခါတရားတောင်းရအောင်အဲစားတော့လို့ပြီးပြီပြေးနာလာထိုင်ပြီးတစ်ခါလာရှိခိုးပြီးတော့ပါနာပဲဗျာအကျဉ်းတရားကျင့်တဲ့တရားလေးပဲတော့ဟောပါဗျာအဲဒါလည်းဒီပြောပါပဲဗျာတော့အဲ့တော့အရင်ကတော့အဲခင်ဗျားတို့ကသာတယ်လို့ကပြောပြီးတော့လူတော့နေတာအဲ့တော့ကျုပ်ကလည်းရှင်ဘုရားကျင့်တဲ့တရားကိုဟောပါလို့ဆိုတယ်ကျုပ်ကလည်းပြောလိုက်တယ်ဗျာမားလည်းမမားအောင်အဲမမားပဲလို့လည်းပဲသူတို့လည်းပဲနားလည်နိုင်လောက်တဲ့အနေအားမရှိအောင်ပေါ့ဗျာအဲကျုပ်ကဖြင့်လို့ကျုပ်ကျင့်တာဖြင့်လို့ရိုးရိုးကျုပ်ကျွေးပြီးတဲ့တောင်ပေါ်မှာနေနေတယ်ဗျာလို့တကယ်တော့မကြီးကြီးတွေလည်းအကြီးကြီးကြလို့အဲနေ့ခါမှာဆိုတော့ဒီမကြီးကြီးတွေဘာမှမကြောက်ပါဘူးဗျာလို့အဲညကြရင်တော့မကြီးကြီးတွေကမကြီးကြီးတွေကြီးတဲ့ပုံပဲနဲ့ဒီဘောကနေပြီးတော့တချီကြီးတော့တရေကြီးတော့ပေါ့ဗျာကျင်းလာမလားလို့ဆိုတာမျိုးသူ့စီထဲမှာယုံမှားတယ်ဗျာအဲ့လို့ဆိုတော့မကြီးပြားတော့မကြီးပြန်ပါပဲကွာတကယ်တော့ဖြစ်မလဲဖြစ်မလားနိုင်ပါဘူးပေါ့နေ့မှာတော့ငါနေနေမကြီးပြန်တယ်လို့ညကျတော့လဲငါမများတာကကြီးပါတယ်မကြီးပြန်မနေပါပါပဲပေါ့အဲညပြေအောင်တော့မှလူသူတွေအများပြားနဲ့နေရတဲ့အခါမှာတော့လဲကြီးပြန်မကြောက်ပါဘူးအခုတော့ငါတယောက်တည်းဖြစ်တဲ့အခါကျဒီမကြီးပြန်ကြီးတွေဟုတ်တယ်တဲ့ငါနေပြီးတော့ဘာရင်းဆင်းလာမလို့ညာရင်းဆင်းလာမလို့ကြောက်တာလို့တကယ်တော့မှားပါတယ်လို့လူရှိရှိမရှိရှိမကြီးပြန်လဲမကြီးပြန်မဲနေပါလို့နေလေးအောင်နေရှိရှိမရှိရှိမကြီးပြန်လဲမကြီးပြန်မဲနေပါပဲလို့ပြုတ်ကအဲ့လိုမျိုးလို့ရှိတာဗျာအဲ့လိုဆိုတော့ပြောပါစေတော့ဗျာလို့ဖရာတဲ့တောင်းကြီးရလဲနေတော့ပြည့်ပြည့်ဖရာတဲ့တောင်းပဲအဲ့မှာရှိနေတဲ့ကြောက်တုံးကြီးတွေကလည်းပဲညပြည့်ပြည့်နေပြည့်ပြည့်အဲ့ကြောက်တုံးကြောက်တော့ကကြောက်တော့ပဲဖះသောဖះသောပဲမကြည့်ရမကြည့်ပဲလို့အဲသူကအဲ့လိုရှုတယ်ဗျာလို့ရှုတဲ့တရားလေးဟောပါလို့ပြောတာဟုတ်အဲ့ဒီသူကအဲ့လိုပြောလိုက်ပြောလိုက်တဲ့အခါကျတော့ဘုန်းကြီးကပြောရောပြောရင်အဲသူကပြောရလို့ရှင်တာဟုတ်သူကပြောရောပြောတာမဟုတ်ပါဘူးများလို့တကယ်တော့ဒီမကြီးတို့ကတော့မကြည့်ရင်မကြည့်ရင်လို့ပြီးပြီးသားဖြစ်နေတယ်သူရဲ့ပေါ့အဲ့လိုဆိုတော့နေ့လည်းမကြည့်ပဲပဲပေါ့ညလည်းမကြည့်ပဲပေါ့ပေါ့ဆိုတဲ့အကြံတော့ညမှာတယောက်ထဲနဲ့တူပါကြီးတို့အဲ့တောင်ကိုသွားနေလို့ရှိရင်တော့ကြောက်ကြမှာမဟုတ်ပါဘူးနော်အမလေးကြောက်ပါလေခင်ဗျာအဲ့ကြောက်ပါရှိကိုပြီးတော့သူကပြောတော့ပါဗျာနော်ကြောက်ပါလေခင်ဗျာပေါ့ဒါလည်းညမပြောတတ်ဘူးညကျုပ်ပေါ့နော်အဲအဲ့လိုပေါ့ဗျာအဲ့ဒီဥသောဆိုတဲ့အဲသူ့သူကနေပြီးတော့ကျုပ်ကိုချီးမွမ်းသွားလို့
ော့လေတကယ်ချိတ်ကပ်ပြီးတော့ချိတ်ချိတ်ကပ်ပါလေဗျာတကယ်လည်းပဲသူတရားရတဲ့အဖြစ်အပျက်ကိုသူပြနေခဲ့တယ်ပြောပါပါပဲဘာဖြစ်လို့ကြည့်ရကြတော့ဆိုတော့ဒီလရှင်ဆရာကြီး၄ယောက်ရှိတယ်ဗျာအဲဒီလချင်းကလည်းသူ့သူပေါင်း580လောက်ရှိတယ်ရှိတယ်တရားလောက်ရှိတယ်အဲ၄ယောက်ဆရာကြီး၄ယောက်ကသူ့ရဲ့ဆရာတော်ကြီးရှိတော့တယ်သူတို့ခံအဲ၄ယောက်ရှိတာသွန်သားတို့ပါလို့ရှိလို့ရှိရင်တပည့်တွေကတော့သူတို့ဟာသူတို့သားတရားကိုကြွေးတာဟုတ်သားအဲဒီဆရာကြီး၄ယောက်ကတော့ခူးကြီးတွေကတ်တယ်အတိုင်းသူတို့ပြင်ပြီးတော့ကြီးစားကြွေးရတာပေါ့တော့အဲအဲ့လိုသွန်သားလေးသွန်သားမလို့ဒါထိုင်ပြီးသောက်တယ်ตัวนี้มีเลยชาจีนี่แกก็ชาจีเดียวกับชาจีเดียวกูเดี๋ยวซื้อด้วยเลยก็ไม่ใช่เหมือนกันเนาะเออตัวก็เปิโลบอกไล่ได้ทีเนาะชาจีตอคุณาบ่อริยะเดชาเนี่ยชาจีเปิโลติเออกูก็ว่าตู้ยูยาติได้บอกไล่ตาบ่เนาะถ้าเอาตัวฉีกแค่ล่ะเออไอ้รู้สรชาจีสกายชาจีอ๋อအဲ့လိုရတာအရိယသစ္စာတရားဆိုတာဘယ်လိုသိရုံရှာကြည့်ပေါ့သူကငယ်တုန်းကတည်းကရောက်ခဲ့တယ်အဲ့ဒါမေးပြီးတဲ့အခါကျနောက်ဆုံးပဲအဲ့ဒီသူကတော့သာချပေးနေတယ်ဒီလရှိရှာကြည့်အဲ့ချာဆိုတာသူကပြောတဲ့ဟာတွေလည်းသူချီဖြတ်ပြချီဖြတ်ပြတော့ကိုရှာကြီးကလည်းမတော့တယ်အဲ့နောက်တစ်ခါဘုန်းဘုရားတော်ကြီးပြန်တော်မူမှပြန်လာတဲ့ရောက်ပြန်ကြတဲ့ဒီလရှိရှာကြည့်အဲ့ဒါတတိယမြောက်ပြားရှိကြီးဖြာကြီးပေါ့နော်။ဟောတော့ကုန်ပါရ။အဲ့သူ့ကိုလည်းမေးတဲ့ခါကျသူလည်းမလုပ်နဲ့။ဘုဟုတ်ပြောသလိုပဲဒါဖြစ်ဖြစ်ညင်းရနိဗ္ဗာန်ပေါ့ဗျာ။အဲ့ဒါဖြစ်ဖြစ်ညင်းရနိဗ္ဗာန်ဆိုတော့အဲ့လိုဆိုနိဗ္ဗာန်ဘာမှရှိတော့ဘူးလားဆိုရင်ဟာမျိုးလို့တယ်။ပြောလိုက်တော့လေအဲ့ဒါလည်းလီးလို့ပဲသူပြောနေတာပေါ့ဗျာ။အဲ့လိုဆိုရင်ဖြာဖို့အဲအရိယတ္တဖြာဘယ်လိုသိရလဲ။ဟုတ်ဝေးလိုက်တဲ့အခါကျသူကလည်းပြောလိုက်တာဗျာသူ့ဝိရိယတစ္ဆာတရားဟုတ်ပေါ့နော်အဲမတရားတာတွေကိုလုပ်လို့ရှိရင်ကတော့ဒါဒုက္ခတွေဖြစ်တယ်တရားတာတွေလုပ်ရင်တော့ဒုက္ခတွေငြိမ့်တယ်ဒုက္ခငြိမ့်တာဟာနိဗ္ဗာန်ပေါ့အဲဒုက္ခဖြစ်တာဟာဒုက္ခပဲပေါ့မတရားတာလုပ်တာဟာဒုက္ခရပဲတရားတာလုပ်တာဟာမေတ္တာပဲလို့ပြောလိုက်တာကျတော့ဟိုဒီလိုက်ရင်ဆရာကြီးရောဘာဗျာဘာပြမပြောနိုင်တော့လဲပြောမစင်တော့စကားဝိုင်းရတမျိုးဖြစ်သွားတာအဲ့လိုဖြစ်သွားတာမျိုးလဲမဖြစ်ရလေကဲတော့ ਈ တော့ပြီးပြီးသူသွားရဲ့သဘောလက်တည်ပြီးတာလားအဲဒီသွေးနှုတ်ပိတ်ချက်ပြီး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 ဆိုတော့သူလောက်တာလိုက်နေတာတော့အဲအဲ့လိုလောက်တာထောက်ပြရမယ်ဟောဒီတလားရှင်ကြီးတရားပြီးသွားတယ်ဘာလို့မျိုးလို့ပြောရမှာပေါ့နော်အလုံးမမာနာကြီးတဲ့တရားရှင်အဲသူတို့ခင်ဗျာဒီရှင်မြတ်လက်ထက်တော့သုံးပြေးကြီးလို့ဆိုရဲဝန်ထောက်တယောက်ပဲပေါ့နော်အဲအဲ့လိုဆိုတော့တောက်ရဲ့သမီးပေါ့ဗျာအဲ့လိုဆိုတော့လည်းပဲသူကလည်းပဲတကယ်ကိုဒါဘာသာကြီးတာပေါ့နော်ဥပမာသူတပည့်တွေကတော့လူလောက်ကိုမထင်တဲ့သဘောပဲအဲ့လိုလူလောက်ကိုမထင်တာဖြစ်တဲ့အတွက်တော့ငန်းကတော့ခံရတာတော့မပြောနဲ့တော့ပေါ့နော်အကျိုးရဲ့ဒီတရားရပြီးတဲ့နောက်ကျတော့သူအဲ့ဒီသူတွေနဲ့ပြမှုပြောနေသွားတာအဲ့တော့ဒီနေရာပြန်လဲဩသူပြင်ကြောင်းသွားပြီဒီကတော့သိရတယ်ပေါ့ဗျာနော်ကျုပ်တဲ့ကတော့နေတိုင်းလည်းပဲစကားပြောရတာပေါ့နော်အဲကျုပ်ကလည်းအဲ့ဒီစကားပြောတာတွေနဲ့ပူရှိသွားပြီနော်ကျေသူလိုသားတော့ဖြင့်ဒါဆက်ခဲ့ကြပါဦးဆိုနော်အဲ့ဒီဦးစိုးဆိုတဲ့သူကသူကကြောင်မန်းတရားကိုရထားတာဆိုသူတရားပြောလိုက်တဲ့အခါလည်းအဘိဓမ္မာတရားပြည့်စုံလေးပြီးသွားတယ်သိတာဗျာကြည့်တဲ့အခါကျသူကပါပြောလဲလေကောင်။အရှိရနေထွက်တာမှန်မဲပေါ့။သူပြောတယ်ကွာ။ဒါအမှန်တရားပဲလေ။အာဒုက္ခပဲ။ဒါနဲ့အရှိရနေထွက်တာကိုသိရတော့ပြေ။သူကသိတာပေါ့လူတိုင်းသိနေတာပဲလို့။ဒါလို့သူတရားသိရလား။တကယ်တော့အရှိရနေထွက်တာတရားပေါ့။တရားပေါ့မှန်တရားပဲ။အနောက်နေဝင်တာဒါအမှန်တရားပဲ။ဘယ်သူမှမချိန်ခဲ့ဘူး။အဲမှန်တာဖြစ်တဲ့အတွက်ဒါတရားပဲမှန်တာတိုင်းတရားမဟုတ်ဘူးလို့ဆိုတာကိုပေါ်လေအောင်ပြောတာနော်တကယ်တော့လူဆောင်ထားရမယ်မှန်တာတော့တရားပေါ့နော်
လူတယောက်နဲ့တယောက်ပေါင်းတဲ့အခါမှာဒီအမှန်တရားတော့ဖြင့်လက်မလွတ်သေးနဲ့လက်လွတ်သွားရင်တော့ဒီလူမျိုးရဲ့အခြေချက်ကတော့ပြုတ်သွားတော့မှာပဲလို့ပြောရမှာပေါ့နော်အဲဒါကြောင့်မို့လို့အမှန်တရားကိုလူအချင်းချင်းချိတ်ဆက်တဲ့အရာဟာဒါချိတ်ဆက်တာကိုထောင်ရတဲ့ဟာပေါ့ချိတ်လူကလူချင်းလူကတော့မချိတ်ဆက်လို့မရဘူးကိုယ်တယောက်ထဲနဲ့အသက်ရှင်လို့မရဘူးအဲ့တော့လူချင်းလူချင်းချိတ်ဆက်ရတာလို့ဆိုတယ်ဆိုတော့အဲ့ဒီအချိတ်ဆက်မှာဘာနဲ့ချိတ်ဆက်မှာလို့ဆိုရင်ဥစ္စာနဲ့ချိတ်ဆက်မှာလားပညာနဲ့ချိတ်ဆက်မှာလားအာဏာနဲ့ချိတ်ဆက်မှာလားအကုန်လုံးကအဲ့ဓာရီနဲ့ကြီးချိတ်ဆက်ကြတာကိုကျွန်တော်တို့တွေ့ကြပါလေဗျာနော်ယုတ်ကပြပြောတယ်ဘလတ်တော်ကဘယ်လိုပြောတော့ဆိုရင်တို့အဲဒါလည်းသုံးချက်ကဘာဆိုတာကြားမှုဟုတ်ကြကွာဆိုတာဒီတိုင်းထကြီးတွေမှာဒီကိုတွေအုပ်ပြီးနေတယ်လို့ပြောလို့တို့ကဘာထဲမှာနေရတဲ့သူတွေဟာတို့မှာအမောင်ကြနေတယ်အဲ့လိုမျိုးကိုကမြင်ထားတာဆိုလည်းကြာအာအဲ့ဒီဒုံကြကဘာရောက်အောင်ကြောက်တယ်အမေကြီးကအမေကကျွန်တော်ပြုတ်ကိုငငယ်ပြောတာဟုတ်ပြောတာဆိုတော့သူတို့လည်းကြောက်တာပဲပြောလို့လဲဟောကျုပ်တို့လည်းကြောက်တာပဲမလီဒီလိုငါတွေဒါတွေဒီကိုတွေနဲ့ကျဒီကြောင်ဆိုရပါမယ်ပေါ့ဗျာတကယ်အခုလို့သိတဲ့အခါကျတော့ဟာအဲ့ဒါတုံညကမှမဟုတ်ဘူးဟာတကယ်တော့ဒီစီးဥစ္စာနဲ့လူတယောက်နဲ့တူတာအဖြစ်ဆက်လုထားတာအဲ့ဒီလုထားလို့ဖြစ်ပွားနေတဲ့ကောင်ကတုံညကမှပြောတာပညာတွေနဲ့ချိတ်ဆက်ပြီးတယောက်တဲ့တယောက်ထားတဲ့ထားလို့ဖြစ်ပွားနေတဲ့အဖြစ်ဆက်ကိုတုံညကမှလို့ပြောနေတာအာနာတွေနဲ့တယောက်ကိုတယောက်အုပ်ချုပ်ပြီးတကလားမလွန်စားနဲ့အောက်တကလားထိတ်ချုပ်ထားတဲ့အခြေချက်ကိုသုံးညကဘာလို့ပြောတာအဒီတဲ့တစ်ခုလေးတိုးလိုက်လို့ရှင်တော့ကိုမွေးထားတဲ့ကလေးတွေကို့မွေးပေးတဲ့မိဘတွေဒါတွေနဲ့တခါတဲ့တန်ရောရှင်ခေါ်တော့ဘောနော်အဲ့ဒီတန်ရောရှင်နေနဲ့လို့တဲ့လူချိတ်ခတ်ပြီးတော့ထားတဲ့ကဘာကိုသုံးညကဘာလို့ခေါ်တာလို့ကျုပ်ရဲ့ပြီးတော့တယ်ဗျာသုံးလဲသုံးသက်ပြီးတော့တယ်လို့ပြောကြတယ်ဗျာနော်တကယ်တော့ခင်ဗျားတို့ကိုယ်တိုင်းပဲပဲကြည့်ကြပါပါဗျာနော်ကိုသားလေးကိုသမီးလေးတွေကြည့်လိုက်ကြတော့ဖြစ်ဖြစ်ပါနော်အဲကြည့်တယ်ဆိုကြရချိတ်ချက်ပြီးနေပြီဗောဗျာနော်ဟုတ်ပါတယ်ချိတ်ချက်ပြီးတာပါပဲကိုကနေပြီးတော့ပေးသူကသူဖြစ်နေတယ်ကူညီသူရိုက်ပေးသူဖြစ်နေတယ်ဆိုရင်လည်းကိုယ့်ရဲ့အပေးကခံရတဲ့အကူအညီခံရတဲ့လူတွေကကိုယ်လည်းပဲလေးစားခံပေးမိနေကြတာဆိုချိတ်ချက်ပြီးနေတာပဲဟုတ်လားအဲဒီလိုပဲကိုယ့်ရဲ့ပညာတွေကိုသာပြီးပြီးဟုတ်ပြီးနေကြရတဲ့သူတွေဆိုတာလဲကြည့်တာပေါ့နော်။ဟောဒါလဲထိတ်ထက်နေတာပဲ။ဒါတွေကပြောလို့ရှိရင်တော့ဘာကဘာလို့ပြောရှင်။ကဘာပြက်လို့ပြောပါတော့။တုံညကဘာဆိုတော့အတုံးပြကြတဲ့ကဘာ။ဒါပြက်ပေါ့ဗျာနော်။အခုကျွတ်တို့ဖြစ်နေရရကဘာပြက်ကြီးဗျာတကယ်တမ်းရတော့နော်။ဒီစည်းဥစ္စာနဲ့မချိတ်ဆက်ဖက်နဲ့ချိတ်ဆက်ပြီးနေတာပြဆန်းပြချင်ပညာနဲ့လည်းချိတ်ဆက်နေလားအာနာနဲ့လည်းချိတ်ဆက်နေလားသံယောဇဉ်နဲ့လည်းချိတ်ဆက်နေလားသံယောဇဉ်လည်းမရှိဘူးပညာလည်းမရှိဘူးဥစ္စာလည်းမရှိဘူးအာနာလည်းမရှိဘူးလို့ပြောပြန်ဒါနဲ့မှမချိတ်ဆက်ဟုတ်ပါပါတော့အဲ့တော့ပြောမယ်ဆိုရင်တော့လူတစ်ယောက်နဲ့တစ်ယောက်ကလည်းမချိတ်ဆက်ပဲနေတာတော့လည်းပုံဘူးချိတ်ဆက်တော့နေတယ်ချိတ်ဆက်ပြီးမှခုနကပြောခဲ့တယ်ချိတ်ဆက်စရာမဟုတ်တဲ့အရာနဲ့ချိတ်ဆက်နေတာဖြစ်တယ်ဆိုရယ်အပြက်ချိတ်ဆက်ချိတ်ဆက်တော့ချိတ်ဆက်တယ်ပြက်တာအဲအဲ့လိုပေါ့ဗျာဒါကြောင့်မလို့ဒါအပြက်ဒါကဘာလို့ပြောကြတယ်အပြက်ချိတ်ဆက်ပေါ့ဗျာဒါကြောင့်အဲ့ဒီကဘာအဲ့ဒီအချိတ်ဆက်တဲ့ချိတ်ဆက်ထားတဲ့ကဘာကြတော့အပြက်ကဘာလို့ပြောနေလို့ပြောပါပေါ့နော်အဲ့တော့လည်းမငြိမ်းချမ်းတာတော့ဒါထင်ရှားနေတာပေါ့ဗျာနော်အဲ့လိုမငြိမ်းချမ်းတာမျိုးကိုအဖြစ်စီတဲ့ကဘာမဖြစ်အောင်ပါတော့ဘာနဲ့ချိတ်ဆက်ရမှာလို့ဆိုတဲ့ကကြတော့အပြောတရားအပြုမှန်တဲ့တရားအပြုမှန်တဲ့တရားဟုတ်ပါတော့အငြိမှန်တဲ့တရားအပြုမှန်တာကိုလည်းကိုကနေပြီးတော့တကယ်ကိုဆောင်တာအပြုမှန်တာလည်းကိုကဆောင်တာအငြိမှန်တာလည်းကိုကဆောင်တာကိုမှန်မြင်တဲ့အခါတော့မှန်တယ်မမှန်မြင်တဲ့အခါတော့လွတ်သွားတော့မလုပ်ဘူးနော်အဲကိုပြောတာလည်းအာမှကျင်တဲ့အခါတော့လည်းမှားတာပေါ့ကွာလို့မလုပ်နဲ့တော့အဲမားရာတိပြီးသွားရင်တော့မားစရာကိုဘာနေပြောမလုပ်နဲ့တော့ဟုတ်နော်ဘာလို့လဲဆိုရင်တော့ခဏ
နာမန်တော့မန္တလေးကြည့်ပြီးကလာချိန်တက်တာပြေတော့ကြာမားလာပြီဆိုရင်လည်းပြုတ်သွားမှာပေါ့ဗျာအပြုတ်မှုလည်းဒီတိုင်းပဲအနေထိုင်လည်းဒီတိုင်းပဲကြတော့အဲ့လိုမျိုးလို့ဖြစ်သွားတာဆိုတော့ဒါလည်းပဲသုံးရကြပါလေပါတယ်လို့ပြောရမှာပဲပေါ့နော်အဲ့တော့တကယ်ကိုကိုယ့်ရဲ့အပြောစိတ်ကိုသူစားရမှာဟုတ်ပါတော့ကိုယ့်ရဲ့အပြုမှုလည်းပဲစိတ်ကိုထိကျောင်းမှာအဲကိုယ့်ရဲ့အနေထိုင်ကိုလည်းစိတ်ကိုထိကျောင်းမှာဗျာနော်အဲ့တော့လူတိုင်းလူတိုင်းကလည်းပဲဘယ်သူမှထိကျောင်းပြီးသားတော့ရှိပါဘူးဗျာအဲထိကျောင်းပြီးသားတော့ကျုပ်တို့ခင်ဗျာလည်းမရှိခဲ့ပါဘူးဗျာဟုတ်တော့ဘယ်သူမှကိုယ်ထိကျောင်းပြီးသားမရှိဘူးတုံ့ပြန်ကြပါတယ်အဲ့ဒီပဲဆက်လာတာပဲအဲ့ထွက်တဲ့အတွက်သူလည်းပဲသိခက်တာပေါ့နော်သိခက်တာဖြစ်တဲ့အတွက်ကျုပ်တို့ခင်ဗျာကိုကျုပ်တို့ကနေပြီးတော့သိပြီးတော့ခင်ဗျာသူတို့ကကျုပ်တို့ကသူတို့လုပ်နေကြတာဗျာနော်တကယ်တော့အဲ့လိုမျိုးလို့ဖြစ်ဖို့ရတဲ့ဆိုတာအဲကျုပ်တို့ရဲ့ခင်ဗျာရဲ့အဆိုသူသုံးပါ့ကိုသိချာချာကိုယူပါဗျာနော်ခင်ဗျာတော့ဝိယဓမ္မာသင်္ခါရာအပ္ပမာဒိနာသမ္မာဒိနာတဲ့ဒါလိုပြောတော့ခင်ဗျာအေးမမေ့မလျော့နေကြဟာဘာဟုမမေ့မလျော့နေရမှာလဲဆိုတော့သင်္ခါရာပြောပြုအတည်ဆိုတဲ့အမှုသုံးမျိုးတစ်မျိုးမျိုးပေါ့နော်ဒါသင်္ခါရာအဲ့ဒီသင်္ခါရာဘာလို့သူကပြောပြုအတည်ဒီကိုသတိထားရတာဝရဓမ္မာအပြည့်သဘောရှိတဲ့ဟာတွေပြောတာအပြည့်သဘောမရှိတဲ့ဟာတွေဆိုတော့မှန်းနေတဲ့ဟာတွေဆိုတော့သတိထားဖို့မလိုဘူးပေါ့နော်ပြီးတော့လည်းပဲမှန်းရတဲ့ကြည့်ရတာတွေဟုတ်ဘူးအဲအမှန်တရားနဲ့မွေးလာကြတယ်သူလည်းဟုတ်ဘူးဟုတ်တဲ့ခါကျအမှန်တရားနဲ့မွေးလာတာလည်းမဟုတ်ဘူး။အမှန်တရားနဲ့ကြီးလာတာလည်းမဟုတ်ဘူးဆိုတဲ့ခါကျတော့မှန်ခြင်းတဲ့အခါမှန်လိမ့်မယ်။ကိုယ်စိတ်ထင်တဲ့အခါမှန်မှာပေါ့။မှန်ခြင်းတဲ့အခါကိုယ်စိတ်မထင်တဲ့အခါလည်းပေါက်ပြန်လိမ့်မယ်။အဲ့လိုဆိုရင်တော့ဒါအပြက်ပဲညာတော့။အဲအဲ့လိုအပြက်ဆိုတာကင်းတင်သွားပြီလို့ဆိုရင်ဟောသူကလည်းမကြောက်တော့ဘူးသူ့ဟာ။အဲသူကလည်းမကြောက်တယ်လို့သူ့ကိုလည်းပဲဘယ်သူမှမကြောက်တော့ဘာလို့လဲဆိုတော့သူ့ကြီးကမရှိတာတော့မဟုတ်တာဘူးဗျာ။တော့သူကပြောရလဲပန်းနေပြောရလဲပန်းနေနေရာလဲပန်းနေလို့ဆိုတဲ့အခါကျတော့သူ့ဘယ်လိုလုပ်ချင်ပြီ။အဲဒါကြောင့်မို့လို့အဲ့လိုဖြစ်တဲ့သူကတော့တကယ်ကိုမပြည့်စုံတော့ဘူးလို့ဘယ်လိုပြောရမှာပေါ့နော်။အဲတဘာပြည့်မဖြစ်ဘူးပေါ့နော်။အခုတရားတာကြတဲ့သူတွေကဘာလို့လို့ရဲ့တဘာဖြစ်တဲ့ဦးမင်းမြင့်တယောက်ဟုတ်နော်။အဲညွတ်သူရဲ့တကယ်ဘာဖြစ်တဲ့သောချူတယောက်နော်။အဲ့တော့သူတို့ကလည်းတောသူတောင်သားတွေကဖြစ်လာတာမဟုတ်လားတောသူတောင်သားတွေကနေမြုပ်တက်ပြီးသာလာတာတဲ့အဲစီဝါရေးလုပ်ပွဲသားလုပ်ဟုတ်တော့နော်ဒါအာငါမှတက်တက်ထုတ်ပြီးတော့ရှင်းခွဲပြောနေတယ်လို့ပြောလိုက်တာလို့မှတ်နေနော်တကယ်ကတော့ဒါစိတ်ကိုသတိထားစေခြင်းလို့ပြတာတရားတွေကပြောလိုက်တာနော်ဒီဝိမင်းလည်းဟုတ်ကဲ့နော်ဒါချင်းဟောကိုညွှန်ပြနေတော့အာဒီဘွားမှာငါပြောမှားတာတွေကုံသွားအောင်တော့ငါမလို့မလုပ်နိုင်ဘူးငါပြုမှားတာတွေကုံသွားအောင်လည်းငါမလို့မလုပ်နိုင်ဘူးငါနေထိုင်မှားတာတွေမလုပ်ပြအောင်ငါလည်းပဲဘာလို့ငါမလုပ်နိုင်ဘူးငါလူပဲဥစ္စာလို့ကဲဒီလိုမျိုးလေးကြွားနေပြီးတော့သူစိတ်မွေးလိုက်တာပါတော့တကယ်တော့ဘုရားဆိုလို့ရှိရဲ့ဘယ်လိုသူ့ကိုပါဘုန်းကြီးလုပ်သေးတယ်လို့သာရှိဘူးတော့လာရောက်ပြီးလုပ်တယ်ဟုတ်ပြီလားပဲဗျာတော့အဲ့တော့အဲ့ဒီအပြောတွေအပြုတွေအသေးတွေကိုမှန်းနေဖို့ရတာတော့ဖြင့်ဒါကျုပ်တို့ရဲ့တစ်ခုတည်းသောကြူစားမယ်မှန်းနိုင်တယ်ဗျာအဲလူမှုမှာအိမ်ဆောင်နဲ့သာသမီနဲ့ဆိုလို့ရှိရင်ကတော့လည်းပဲဒီဘွားကတော့လုံးပေါ့နော်အဲအဲ့လိုမျိုးလို့ဒီဘွားလုံးနိုင်ဖို့ရတယ်လေဒီညာဆိုတာလဲအတိအကျလေးလာကြမှာပေါ့နော်အဲတကယ်လို့ပညာတွေလဲတတ်နေပြီလို့ဆိုရင်ဩဇာအားနာလည်းပဲတင့်တဲ့ဘလောက်တော့ထူတော်မှာပေါ့နော်ထူတော်မှာဩဇာအားနာလည်းပညာလည်းထူတော်မှာဥစ္စာလည်းထူတော်မှာတကယ်တော့အဲ့ဓာ ड़ी ကအသက်ရှင်ရုံဥစ္စာဘာလို့ချားတာလို့အသက်ရှင်ဖို့အတွက်ပဲချားတာဟုတ်တော့ပညာဘာလို့ချားတာလို့ဥစ္စာရအောင်ချားတာဟုတ်တော့ဒါဖြင့်အာနာဟောဘလောက်ဘာလို့ချားတာလို့ပြောတယ်ဥစ္စာရဖို့အတွက်ချားတာဥစ္စာဘာလို့ချားတာအဲ့ရှင်ဖို့ဒီရှာတာဟုတ်နော်ဥဒ္ဒါရှိတဲ့အတွက်အသက်ရှင်တာပဲရှိဟုတ်နော်အဲဥဒ္ဒါရှိတော့သားကြရှိတာပေါ့နော်ဥဒ္ဒါရှိတော့ဝိဇ္ဇာလည်းရှိတာပေါ့
ဥစ္စာရှိတော့နေရထိုင်ရလည်းမပူအောင်ရှိရပါတော့ဥစ္စာရှိတော့တော်တော်မကြမ်းမာနေဘူးဆိုရင်လည်းဈေးကနေပါရလည်းရှိနေတာဆိုတဲ့အခါကျတော့ပေါ်သွားရောက်ပြီးကုသနိုင်တာဆိုတဲ့အခါကျအသက်ရှင်ဖို့အတွက်ကျေးဇူးပြုတာပါပေါ့လားဒါပဲဥစ္စာဒါပဲပညာလည်းဒါပဲအာဏာလည်းတကယ်ဆုံးသတ်လိုက်ရင်ဒါပါပဲဗျအသက်ရှင်ဖို့အတွက်အထောက်ပါပါပဲနော်အဲလိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါတွေကိုကြီးတဲ့စိတ်တော်နဲ့ဟုတ်တော့ဘာစိတ်တော်ရမလဲလို့ဆိုတော့ဒါဘုရားတပည့်ဖြစ်ပြီဘုရားတပည့်ဖြစ်ပြီဆိုရင်ဘုရားပြောခဲ့တာလေတစ်လုံးနဲ့ဟာတော့ဘာလဲလို့ဆိုတော့ဝရတ္တမသင်္ခါရဩသင်္ခါရလို့ဆိုရင်ငါပြောရင်ငါပြုရင်ငါနေရင်ကိုဝရတ္တမအပြည့်သဘောပြန်ဖြစ်သလားဩဒါလေးကိုအပမဒိနာသမ္ပါဒိနာမသိအောင်သိထားနော်ဘုရားရဲ့သီလစကားဒါပဲဗျာနော်ဘုရားရဲ့သီလစကားဘုရားကိုဒီလောက်ကြည်ညိုနေကြတယ်ဆိုရင်ဘုရားရဲ့နောက်ကနေကောက်ကောက်လိုက်နေကြတယ်ဆိုရင်သူစကားတော့တကယ်ကိုမပြောင်းသူကလိုက်နာကြမှာဟုတ်လားဗျာနော်သူတို့လိုက်နာဖို့ရတဲ့ဘာသာပညာတွေလည်းလိုတယ်ဘာဥဒ္ဒါတဲ့နာတွေလည်းလိုတယ်လို့မရှိပါဘူးဗျာဒီပြုစာရှိရှိမရှိရှိဒါတော့လိုက်နာဖို့ရမဖြစ်နိုင်ဘူးဗျာဖြစ်နိုင်တာပဲဘာသာရှိရှိမရှိရှိဒီအတပ်ပဲဒါလေးတော့လိုက်နာဖို့ရမဖြစ်နိုင်ဘူးဗျာနော်ဖြစ်တယ်လူဆိုရင်ကိုပဲလိုက်နာကြည့်လူတိုင်းလိုက်နာလို့ရတယ်နော်အဲလူတိုင်းလိုက်နာလို့ရတယ်ဆိုရင်လူတိုင်းနေလိုက်နာတာလည်းခဲတဲ့ခဲနာမဟုတ်ဘူးငါပြောတာဒီတိုင်းပါပေါ့နော်တော့ကြအပြည့်အမြဲဖြစ်နေလားဟုတ်ငါပြုမူတာလည်းပဲဒီတိုင်းပါပေါ့ငါအပြည့်အမြဲဖြစ်နေလားအဲ့ရဲ့မျက်နှာအနေထားချိုးပြီးနေထိုင်တာကဒီတိုင်းပါပေါ့အပြည့်အမြဲဖြစ်နေလားအပြည့်ဖြစ်တယ်ဆိုရင်ဟိုတစ်ဖက်ကလည်းပဲကိုဒါကြောက်ခိုင်းတော့မှာပေါ့လားအော်အဲ့ဒါဆိုရင်ကိုပဲကိုကမှန်လာပြီဆိုရင်လုပ်တယ်ဒီဖက်ကကြောက်ခိုင်းသွားပြီဆိုတဲ့ကတော့အဲငါတော့မှားပြီမှားပြီဆိုတဲ့ဝေယတမသင်္ခါရပြေသဘောရှိတဲ့ဒီအပြောပြုအနေကိုအပမာဒိနာမသိအောင်ဒီထားအဲဒီလိုမျိုးလို့ခင်ဗျားအနေနဲ့မှာခဲ့တာဗျာနော်အဲဒီလိုမှာခဲ့တာဖြစ်ပြီးမဲ့သူတို့ကထားနိုင်ရောဗျာနော်ဘာဖြစ်လို့သတိမထားနိုင်တာတုံးလို့ဆိုတဲ့ခါကျတော့အဲသူတို့ကမကျင့်တာမကျင့်ညာမကျင့်ညာဘူးဆိုတာကတရားမကျင့်တာပြောတာမဟုတ်ဘူးဗျာနော်ပုံမှန်ကလေးပြောင်းမကျင့်ညာပုံမှန်ကလေးပြောင်းမကျင့်ညာဘူးလို့ဆိုတာကဘယ်လိုအကျင့်ညီမှားကြလို့လဲလို့ဆိုရင်သူတို့ကစားစရာလည်းမစားကြဘူးလားဗျာစားပါပဲဒီနော်သားစရာလဲသားတာပဲဝတ်စရာရောဝတ်တာပဲနေစရာထိုင်စရာရောကောင်းတဲ့ကောင်းတွေမလုပ်ကြဘူးလားညာလုပ်ကြတာပဲအဲ့တော့သာယီဝီယီနေယီဟောကျမ်းမာရေးလေတတ်နေနေများဒီပါရဂူအပြည့်ဆုံးဆိုတဲ့သူနဲ့ကိုယ်ပြန်နေကောင်းထိုင်မှာဖြစ်မကုသခြင်းလားညာနော်ကုသခြင်းလားအဲအဲ့တော့အဲ့ဒါတွေဟာလုံးရမှာဖြစ်ပေမဲ့ဟုတ်တော့လုံးရမှာဖြစ်ပေမဲ့အားဒီနဲ့လိုရတာကိုသာယာပြီးတာလားလိုလို့မရှိဘူးဗျာနော်အဲ့တော့ကျွတ်တူကစားတယ်ဘာဖြစ်လို့စားတာလဲစားခြင်းအကြောင်းလေးကိုသိသိချင်ချင်သိပြီးစားကြဖို့ကောင်းတာပေါ့နော်စားခြင်းအကြောင်းကိုကျွတ်တူကမကြည့်ဘူးဗျာကောင်းမှုကိုကြည့်တာပဲအဲကောင်းရင်တော့စားမှာပဲကွာကောင်းရင်တော့စားမှာပဲလို့ပြောနော်အဲဘိုက်တော့ပြေးသွားပြီးဝါသွားပြီးတယ်အဲဘိုက်ပြေးပြီမလို့လည်းပဲဝါတော့မဝါဘူးပြောကြတယ်နော်အဲ့လိုဆိုရင်ဒီနေ့တော့အဲမနေ့ရတဲ့တော့နည်းနည်းပူစားနိုင်တယ်ဒါပေမဲ့လို့လည်းအဲ့ဒီတည်းပူတော့မစားနိုင်နော်မနေ့ပြန်ကြရင်တော့ဒီနေ့ထဲတော့နည်းနည်းပူစားနိုင်ပါဗျာနော်ဟောနောက်ရက်ဆိုဒီနေ့ကိုပူစားနိုင်ပါတော့ပြုတ်ငငယ်ကပြောတာကြားဦးတယ်ဘုန်းကြီးတို့တရားကျွတ်တို့မင်းကုန်းသာပါပဲကျွတ်တို့မင်းကုန်းကသူတို့ရဲ့ဘာကြီးဖြစ်တဲ့တရားတော်ကြီးอ่ะအစားနဲ့လေသူကဒီတော့ဘုန်းကြီးအောင်လုပ်တယ်ကွာအလွန်စားတာဆိုရင်အလွန်စားတယ်ဒါပြောတာတစ်ခါတစ်ခါရွှေပြည်စီတောင်တက်ပြီးတာလားဘာလို့မစားပဲနေတော့နေပြလိုက်ပြီလားတော့မစားပဲလေနေလိုက်စားလိုက်ပေါ့တော့အဲသူအဲ့ဒီကနေပြီးတော့ပဲပြည်ပြည်စီတောင်ကနေပြီးတော့ပဲဆိုမန္တလေးကသူ့တကားတကမာတွေစားပြီးတဲပို့လိုက်ပြီအဲငါလာတော့ပဲဘာဒီချက်ထားပေါ့ဝေသာအသေးကြီးဟုတ်တော့အဲဝေသာဘာဒီပေါ့ပြန်သူကြိုက်တယ်အဲ့လိုကိုသူကလည်းပဲတော့ကြားနာပြောကြတယ်နော်
သူကမစားဘဲနေတာကစားကျင်တာရော့သွားအောင်တဲ့မစားဘဲနေတာမဟုတ်ဘူးအကျင့်ကျင့်နေတူပြီးတော့ကျက်တာအကျင့်ကလည်းမိစ္ဆာတိတိနဲ့မှားပြီးကျက်တာဟုတ်ရတော့ငါဘဝအကျိုးရဖို့ပဲကျက်တာလေကျင့်နေဆိုတာအခုရဖို့ကျက်တာဗျနော်ဟောဒါမစားဘဲနဲ့နေရင်ဟောစားကျင်တာနဲ့ရော့သွားတာဘောလို့ဖြစ်မှာပေါ့နော်အဲတကယ်လို့စားကျင်တာရော့သွားလို့ရှိရင်သူကတကယ်စားတဲ့နာတော့ပဲစားမိမှာပေါ့စားကျင်တာတဲ့ပူစားဘူးပေါ့အဲ့ဒါလေသူတပည့်တွေဖြစ်တယ်အဲမန္တလေးကြောက်တိုက်တာပဲပြေးနေပြီအဲ့ဒီဟာဦးဇင်းကြီးဟာအစာလိကျက်တယ်တပည့်ကြီးနဲ့တစ်လုံးတော့ကောင်းတာပြောသူကတော့တပည့်နဲ့သုံးခုသက်ပုံတော့ကိုကုန်းနေတယ်အဲ့ဒါလေလမ်းလျှောက်တော့မသွားနိုင်ဘူးလေအဲစားပြီးလို့ရှိရင်တခါတည်းလဲလဲမိတ်နိုင်ဘူးလေဘေးနားအမီလေးနဲ့ဒီလိုလေးနေနေရတာတဲ့ဘိုက်ကိုသားလေးထားပြီးတော့ပေါ့ဗျာတူတူပြီးစားနေတာလေဗျာအတူကိုယ်ကပြောတာကိုတလောတော့လာတဲ့တို့အားလေးတယောက်ရဲ့အဲသူ့အမေရဲ့အဲသူ့သမီးရဲ့လာတယ်ပြီးလိုက်တာပြောတာအဲဟိုတဲ့ပေါ့တို့ရွာကပဲအဲကျုပ်ရဲ့တကားပေါ့ကျုပ်ကိုလိုက်ကူတူးပေးတယ်ဆိုတဲ့တကားပေါ့ဗျာနော်အဲအဲ့လိုက်ကူတူးပေးတဲ့တကားပဲဗျာခုနအစားလေးကျင်တာပေါ့နော်အဲသူကပြောတာဗျာအဲ့တော့ဇူလိုတာတော့ဖြင့်အစားလေးကျင်တဲ့အခါကျတော့ကိုယ်ပူပြီးစားနေတာလို့ဘယ်လိုပြောရမှာပေါ့နော်သူရှိရဘုန်းကြီးဆိုလို့ရှိရင်ခုနသပိတ်နဲ့လက်ချားလောက်ပေါ့စားနေတယ်သူပြောတယ်ဗျာဟုတ်နော်အဲသူလည်းအဲ့ဒီလူမရောက်တော့မရောက်သေးဘူးမရောက်ခင်ပဲသူဟာသုံးတော့ဆက်သွားတယ်ပေါ့နော်ကိုဘုန်းကြီးကအဲ့လောက်စားနေတယ်ဗျာအဲကြားလဲကြားဖို့ရတယ်ကျုပ်တို့ဒီပြည့်ထဲပြည့်ရဲ့အထက်သားကြီးပါပဲဗျာဝတ်သားပဲနှစ်ပိတ်သာလို့အဲပြည့်ရရတခါတဲ့တရားရှင်တို့ပေါ့ဗျာဒါသူကဘလောက်ပေါ့အဲ့ဒါကိုတခါတဲ့သူ့ကျွေးရတာလေဗျာသူ့ကျွေးရဲ့အဲ့လိုကိုကျွေးမှာစားဘူးစားနေတယ်ဗျာသူကလည်းအစားလေးကျင့်ထားတာပဲဖြစ်မှာပေါ့ဗျာဒီလေအဲလို့ဆိုတော့အစားတော့လေးကျင့်ရင်လည်းပဲများများပူဝင်တာပဲဗျာနော်အဲများများပူဝင်တာဆိုတော့အခုကိုစားနေတာတွေဟာကိုလိုအပ်လို့စားတာလားလေးကျင့်အနေထားရစားမိနေတာလားလို့နည်းနည်းပြန်ဖြေပြပါဗျာနော်အဲပြန်ဖြေပြီးတော့ဟောငါတရားတွေကလေးကျင့်မှုစားမိတာပါတကယ်လိုအပ်တာမဟုတ်ဘူးသူရှင်းကြပါဗျာနော်ရှင်းကြတော့လေတကယ်ရော့သွားပါဗျာတော့အဲကျုပ်တို့ရဲ့ဒီဝါပိုက်ကလေးကသေးသေးလေးပဲဗျာတော့သမီးတစ်ခွက်ချက်တို့ထောက်လုံးချက်တို့ပါဗျာဘယ်လိုလုပ်ပြီးထားเสียခင်ရရှိပါမလို့ပြောရမလို့ပဲเนาะဒါလည်းပဲပေါ်စားတဲ့ဘုန်းကြီးတွေကတော့ပြည့်နေအောင်ပြေးဘူးတာဗျာသူကအဲအဲ့လိုတွေ့ဘူးတယ်ဗျာအဲ့လိုဆိုတော့အဲဒါတွေကတော့လွန်ခဲ့တဲ့အကြောင်းအရာတွေပြောတယ်လို့ပြောရမှာပေါ့ဗျာအဲ့ဒါမဟုတ်ဘူးတကယ်တည်းဒီကျုပ်တို့ဘုရားသာဏိကအကျုပ်တို့ရဲ့ခေါင်းဆောင်အချုပ်ကဘုရားပဲခေါ်တာဗုဒ္ဓဘာသာဝင်တွေရဲ့ခေါင်းဆောင်အချုပ်ဟာဘုရားတဲ့ဟုပဲရှိလို့လားဗျာရှိဘူးဗျာဟုတ်နော်ဘယ်ဘုန်းကြီးတွေလည်းပဲမထားပါနဲ့ဟုတ်နော်ဘယ်ဆရာတော်ကြီးတွေလည်းမထားပါနဲ့ဟုတ်နော်ဘုရားစီထောက်တာရောက်သွားလိုက်ပါဘုရားစီထီရောက်သွားလိုက်ဘုရားပဲလို့စားတယ်လေဟုတ်လားမေးရပါဗျာနော်အဲဒါလိုပဲဘုရားပဲလို့ဝတ်တယ်လေဘုရားပဲလို့အထောက်အပံ့မှာပါသုံးဆောင်တယ်လေအဲ့ဒါပေးရပါဗျာဘုရားပဲလို့ကျမ်းမာရေးအတွက်ဒါတဲ့သေဝကုသတယ်လေဟောပေးရပဲဗျာနော်အဲ့လိုမေးတဲ့အခါကျတော့အဲကျမ်းမာရေးအတွက်လည်းပဲသူပရိသေဘာသာနဲ့နိုင်ငံဟာရာဇယုနဲ့ဝေးလာတာမဟုတ်ပါဘူးဗျာရာဇယုမှာအဲဘာဘသူလဲဒီဝကဆိုတဲ့အမှတ်ကြီးရှိတယ်ဒီပညာရှင်မှာတော့သူတို့ဒီဘက်ရှင်မှာအကျော်အကျဆုံးပေါ့နော်အဲခါရဲရေထဲကိုသူ့ရဲ့ဝါပိတ်ဆေးကိုပြစ်လိုက်ရင်တော့မရေဒီရက်သွားပဲဖြစ်များပဲဝါရှောတာရက်တာတော့မပြောနဲ့တော့နော်ရေဒီတော်ရေပြစ်တဲ့ရေဒီတော်ရက်သွားမယ်လို့အဲ့လိုထည့်အောင်တော့သူ့ကိုဆိုင်အဲ့ပြစ်ချီပြီးဒီကလာစီးမောညတာပေါ့နော်ပြင်ဆရာဝါတော်လာနေပြီအဲ့သူပရိနိဗ္ဗာန်ဆန်တော့မယ်ဒါဆိုဒီဥက္ကသွားခေါ်ကြဟာသူပြောအပြေးလွှားတယ်သွားခေါ်ကြပါပေါ့နော်ဘုရားသာဘုရားလည်းမခေါ်ဘူးဒီတော့လည်းဒီကလည်းမလာပါဘူးနော်
အတကယ်ဆိုတော့တောင်နာနိုင်ငံနဲ့မြောက်နာနိုင်ငံပဲဗျာသူတို့ဟာဘယ်တော့မှမခက်ပါဘူးနော်အဲလို့ဆိုတော့တကယ်ဘုရားလောက်ကြီးမြတ်တဲ့ပုဂ္ဂိုလ်တယောက်ကြီးဘယ်လိုဖြစ်နေတာဆိုရင်တော့သွားပြီးကြောက်ကြမှာပေါ့နော်မဖြစ်ဖြစ်တဲ့ဒီနဲ့ကြောက်ကြမှာပေါ့အဲရုပ်တို့ဘုရားဖြင့်ဘာသာတိသာမလားဒီဘူးတိသာမလားဆိုတဲ့ဟာမျိုးလေးပေါ့ဗျာဒီနေ့ရေးလေးဖြောတော့လိုက်မလားကြီးမြတ်လေးဖြောတော့လိုက်မလားဆိုတဲ့ဟာမျိုးလို့လို့လောက်ပဲဖြစ်တာလို့ပြောရမယ်ဗျာနော်အဲ့တော့အားပဲစီးမသောတာပဲစီးမသောတာလုံးဝနေတယ်ဟုတ်ဘူးနော်ဟုတ်လို့ဆိုတော့အသက်ဆိုတာလည်းပဲမသေးတဲ့သူရှိရမှာမဟုတ်ပါပဲကိုယ်လည်းသေးပါပဲပေါ့နော်ဒါပြည့်လည်းသေးပေါ့နော်အဲအဲ့လိုပေါ့ဗျာအဲ့လိုပဲဒီဝါကိုဂရုတစိုက်ကုသနေတာမရှိတယ်လို့နေစရာထိုင်စရာလည်းပဲကပဏ္ဍရှိတဲ့တကြီးမှာငါ့ကိုလေးလုံးမိုးလုံးနေနေဖြစ်နေတယ်အဲအထက်လီရဖို့အတွက်ဒီတော့အထက်ဒီမိမိကြီးပေါ်မှာဒီတော့နေရမှာဖြစ်မဲ့ဆိုတော့ပြုလို့ဘုရားမရှိပါဘူးညာတော့အဲဒီလိုပဲနေစရာထိုက်စရာဆိုရင်လည်းသူ့ကိုအဲတပည့်တပည့်ကိုပုံသားတယောက်ကပြင့်လို့သူကြွတော့ကိုရောက်တဲ့အခါကျတော့ရွာရဲ့မြို့ရဲ့အပြင်ကသာသူတို့မြို့လေးကသေးသေးနေမှာပေါ့ပြိမနာဓမ္မတော်လေးရှိတယ်အဲ့ဓမ္မတော်လေးထဲမှာသူနေနေတာကိုပုံသားကမေ့နေတဲ့အတွက်အဲ့ဒါတဝါကြာတဲ့အချိန်ဖြစ်ဒီမှာပဲနေအောင်ပါပဲသူနေရတယ်ဗျာတဝါပဲနေအောင်နေရလို့မလို့အဲသူ့ရဲ့သောခံစားတော့ပြည်ပေါ်ကရတယ်လို့ပေါင်းနေတယ်အဲ့ဒီခစ်ကအဲ့ဒီတဲ့ပြာလဲအသက်ဆိုင်နေတာလဲအသက်ဆိုင်နေတော့သွားသွားခံဘယ်သူမှလောက်အောင်မရဘူးနေနေလေးရနေနေလေးရကြာတဲ့အခါကျတော့အဲ့ဒီကိုဟိုးမြောက်ဖက်ရက်ကနေပြီးတော့မြင်းကြီးလာရောက်နေဂုံတွေတရားနေပြီးတော့သူတို့မြင်းနေနေမကောင်းလို့ရှိရင်ကျွေးဖို့အတွက်ကြုံချမ်းနေကြပါလေ။အဲ့ဒီကြုံချမ်းနေကိုဒါဘုန်းကြီးတွေပေါ့ဗျာ။အဲတယ်လီဖုန်းကြီးတယ်လီဖုန်းကြီးပြုတယ်လို့ဒီနေ့တနေ့ပေါ့နော်။အဲသူတို့အဲ့ဒီကြုံကြီးကိုအပေါက်ကျိတ်ပြီးသားပါလေ။အကျုပ်တို့ဖျားလဲအဲ့ဒါပဲသားပါနော်။ပြောပါစေတော့ငါဘေးဆိုင်တာလို့ပြောကြပါသူများနော်။အဲ့တော့လေအသားလေသူဖြစ်မရွေးဘူးလို့သူတို့ပြောပါမယ်နော်။သာကျုပ်တို့ဘုရားကကျုပ်တို့ရဲ့စာပြပြီးသူဖြစ်တဲ့အတွက်သူ့လိုတို့ကခံနိုင်ပါတယ်သူ့တော့ခံနိုင်သေးတာပဲဟုတ်ဘူးနော်သူ့ဟာကောင်းစားမှတော့ထိတ်ထူးစားလာခဲ့တဲ့သူပြန်တော့သူ့တော့စားနိုင်သေးတာပဲဘယ်သူ့ဟာသူ့တပည့်ပဲဘာဖြစ်လို့မစားနိုင်ရမှာလဲလို့ခါတဲ့ကျုပ်တို့ကထားပြီးရလားစားကြပါလို့ဘယ်လိုပြောကြပါလို့နော်ကောင်းတဲ့ကောင်းကြီးမလုပ်ကြပါနဲ့ဘယ်လိုပြောရမှာပေါ့နော်အဲ့တော့ရတာအောင်ပဲစားပါအာရကောင်းတဲ့ဟာကတော့အာရမျက်နှာဖြစ်တယ်ဆိုရင်အာရဖြစ်ဖို့အတွက်လိုအပ်တယ်ဆိုတော့လိုအပ်လောက်ကြီးတော့စားကြပါပေါ့နော်အဲအဲ့ဒါလိုမဟုတ်ပဲနဲ့အာရဖြစ်ဖို့ဆိုတာတဲ့ကောင်းလို့ကိုစားတာဆိုတော့ဖြစ်ကြပါမယ်လို့ဘယ်လိုပြောပါပေါ့နော်အစာရောအဝတ်ရောအနေရောအကုန်ပေါ့ဗျာတော့ကျွတ်တို့ဗျာစားပြပြီးပြီဗျာတော့အဲစားပြပြီးပြီဖြစ်တဲ့ကိုပါးလေးစားခဲ့တာခဲ့ဟုတ်ကဲ့နော်ကျုပ်တို့ဘုရားတဲ့ကောင်းကောင်းကတော့စားခဲ့နိုင်တယ်လို့ရှိပဲမဖြစ်ပါဘူးဗျာ။ဘာဖြစ်လို့ဆိုတော့သူကတော့တကယ်အရှင်မင်းသားပဲဗျာတော့အကုန်လုံးသူ့ကိုအရှင်မကန်ပြီးလက်မကန်ပြီးနဲ့အလုံးလုံးကျွေးနေတဲ့သူတွေကပြည့်လို့ခေါ်တာ။အဲ့တော့အကုန်လုံးဆိုတဲ့ဟာကိုပဲသူကျွေးမှာပေါ့။အဲ့ဒီလောက်စားမှုတဲ့သူတယောက်ကနေပြီးတော့အဲ့ဒီအစားအစာတွေစော့ပြီးကြလား။ရွာတွေကလောင်းလိုက်တယ်။ရတဲ့သုံးပဲသူစားနေတယ်စေစားကြည့်ပေါ့ဗျာနော်အာတို့ကသူတပည့်ပဲဟာဘာလို့တို့အဲ့လိုစားနေမှာလို့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အစားအစာဆိုတာအာရဖြစ်ဖို့ပဲအာရဖြစ်ဖို့အတွက်ဆိုရင်ကောက်တမင်းမှာစားတမင်းမှာအာရဖြစ်တာပေါ့ဘူးကြောက်တမင်းလည်းအာရဖြစ်တယ်လူတမင်းလည်းအာရဖြစ်တယ်စားတမင်းလည်းအာရဖြစ်မှာပဲပေါ့ဗျာအဲ့လိုဆိုရင်အာရဖြစ်ပြီးတာပဲဒီကဟုတ်တယ်ဗျာနော်ကိုယ်လည်းလှုပ်ထားတာပေါ့ဘူးသူတို့ချက်ထားတာဘယ်ဘောဒီသွားပြီးတော့လူငါနဲ့သူတို့လူလိုက်တာပေါ့အဲ့ဒါကိုကြည့်ပြီးကြတာလားသူတို့ကအစာကျူးတာတို့ဟုတ်ဘူးနော်အဝတ်ကျူးတာတို့ဟုတ်ဘူးနော်အဝတ်လည်းကျူးတာပဲကနော်ကောင်းကောင်းကောင်းဝတ်တရားရှိရဲ့ကောင်းတာမဟုတ်ဘူးချင်းအဲတကယ်တော့ကျုပ်တို့များလောက်ကောင်းကောင်းဝတ်ခဲ့ဘူးလေသူဒါမရှိဘူးနေမှာပါဗျာနော်ဒါပေမဲ့လို့သူတော်တဲ့မှာနောက်ဆုံးပြည့်ဘုရားဖြစ်ပြီးတဝါရမှာသူချုပ်သူများကိုချုပ်ခွေရတယ်အကတ်တော်ကြီးတော်ရဲ့ကိုကြီးကြောက်ပါအဲမိဖို့တဲ့ထဲမှာသွားပြီးနေပြီးတော့ဘယ်လိုဖြစ်တဲ့အခါကျတော့သ
သူ့ကိုသူတို့ရဲ့ဥတော်ဘွဲမှာသူ့ထည့်ပေးတာမျိုးလည်းပဲမလုပ်လည်းမကောင်းလုပ်လည်းမကောင်းဖြစ်တော့ပဲငါတော့ဆွန့်ခံပြီးတော့သူ့ဥတော်ဘွဲပြီးငါကြောက်ပြန်လို့ဖြစ်ဘူးဆိုပြီးတော့သူကအဲ့ဒီသောစားပြီးလာမှာပဲတိုင်တိတ်ကြီးခိုင်ထားလိုက်ပါပေါ့ဗျာစားပြီးရွာထဲကပြစ်ထားတဲ့အဝတ်စုပ်တွေကိုတခါနည်းနည်းကြီးတာလေးတွေပါလေးတွေတောက်ကက်ပေါ့ဗျာနော်အဲ့ဒီမှာတခါလဲရှော်ဖို့ဟုတ်တော့အဲ့ဒီမှာချုပ်လို့ဟုတ်တော့ဟောအဲ့ဒါဝတ်တာဗျာအဲ့ဒါဝတ်တာနောက်ဆုံးပိတ်တော့သူ့ပြနေပြီးတော့ရှင်မာကသဘာနေလဲတော့ရှင်မာကသဘာတွေ့ထိတာဝတ်တယ်ကိုရှိတယ်ဗျာဘာဖြစ်လို့ဆိုတော့တလောလေးရပါပဲအဲ့ကျုပ်ကိုဖတ်ပြတယ်လေအာဒီဒီလိုဝကြီးဝတ်ပြီးရနေနေတာကြာလာပြီမိတစ်ဖက်တွေကိုမအောင်လို့ဆိုတော့ဒါဆိုမှလို့ပြောင်းဘူးဆိုရင်ဒီအပ္ပတ္တိညာနေတယ်အဲ့တူတော့အဲ့လိုပြောတယ်လို့ပြောတယ်ကနော်အဲ့တော့ဒီဝကြီးသူကဘောမှာရှိနေသေးတာသိကြတယ်လို့ပြောကြတယ်နော်အဲ့တော့ဒီလိုပြောလို့သူတွေကတတိတွေကိုကျွေးတယ်အကောင်းစားဝတ်တွေကိုအဝတ်တိုင်းလုံးတူကြီးဗျာနော်ကဲဒီတော့ဘယုဒ္ဓကအကျဆုံးဖြစ်တဲ့အဝတ်ကိုပဲသူကခံရဝတ်တွေကြပါပဲဗျာနော်ဘာပြုလို့ဘောဓုတာဟောဘောဟောတဲ့ဘယုဒ္ဓကအကျချာမကျချာနော်ဒါကြတော့ချမ်းရည်ချုံဖို့ပဲဟုတ်တော့နေပူရည်ကာဖို့ပဲနေတိုက်ကာဖို့ပဲဒါပဲပေါ့လေလုံပြီးရမယ်ပေါ့လေအဲ့တော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘူစားလည်းပဲမလုံလီကြပါနဲ့ဘယ်လိုပြောရမှာပေါ့လေနော်မလုံလီကြပါနဲ့တကယ်ရှိတာကဝလိုက်ပါစားတာလည်းမလုံလီကြပါနဲ့မကျူးကြပါနဲ့ဟုတ်တော့ကားရဲကျော့သွားကြပါလို့ပြောရမှာနော်ကျော့သွားစရာဘဝတော်ကစားမယ်ဘောရဝဆိုတာအာရမပြည့်အောင်သားပဲလို့ဆိုတာဟုတ်ဘူးဟုတ်ပါတော့အဲအာရတော့ပြည့်ပြီတကယ်စားသရှိတဲ့အနေအထားထိဒီညာတော့မပြည့်သေးဘူးပါဗျာဒါဘောရဝလို့ပြောရမှာပေါ့နော်အဲတကယ်လို့စားသရှိတဲ့ဒီအထိမပြည့်သေးလဲဩဌာကအာရလုံတော့ပါတယ်တော်ပြီပေါ့ဒါဆိုတော့ဟုတ်တော့တကယ်ဒီနေ့လို့ဖြစ်လို့ရှိရင်တော့ဒီနေ့သူလို့ရှိရင်သူ့တို့တိုက်ပြန်လဲပဲဖြစ်တော့မယ်လို့ဆိုတာရရင်းနေကြပြီဟုတ်လားဗျာနော်ရင်းနေကြပြီဦးလေးဖြစ်ဖြစ်လဲပွဲပါတယ်ဗျာဟုတ်နော်အဲပွဲပါဆိုတာလဲသူများဟောင်းကြီးထုံးမှာမဟုတ်ဘူးကိုယ့်ဘာသာကိုခံမှန်းကြည့်တော့သိပါရဲ့ဖြစ်ဖြစ်အလုပ်ကမရှိအလုပ်မရှိရင်ပြဿနာမရဘူးပြဿနာမရလို့ရှိရင်ဘာနဲ့ဝယ်ပါလဲဟုတ်နော်ဝယ်စရာမရှိဘူးလို့ဆိုလို့ရှိရင်ကတော့လည်းပဲဘာသာမှာနော်ဖြစ်ဖြစ်ရုပ်တို့ငယ်ငယ်တုန်းကတို့ရွာတို့အမေတို့ရဲ့အိမ်ကြီးရဲ့အနေအထားကိုကြည့်လိုက်တော့အဲ့ဒီခေတ်ကအဲ့ဒီခေတ်ဒီကတို့ပြန်သွားမှာလေသူတွေဟာဘာဖြစ်လို့လဲဆိုတော့သူတို့ကလည်းပဲအလုပ်လုပ်တာလေးကချိန်ငယ်ဟုတ်လားရခိုင်ရဲ့ဒါလေးလုပ်တာအဲ့ဒီရတဲ့ပိဿာကလေးပြောဖို့စင်တော့တခြားတခြားဒါလေးနဲ့တူတူသားရတာပေါ့လားသူသားသမီးတွေဖြစ်တဲ့ကျုပ်တို့တွေကိုကျွေးရဘာကျွေးနိုင်ပါ့မလဲသူကတော့အာကျွေးနိုင်ပါမဟုတ်တော့ကျွတ်တော့လည်းဒါစားဘူးတာဆိုတော့လေဒါလေးစားနေရတာပေါ့နော်အနာဂတ်လူတွေကအဲ့လိုမျိုးစားနေရလို့ရှိရင်သူများတော့မမေ့ကောင်းမမေ့ကောင်းနဲ့ဖြစ်ပါပဲပေါ့လားအဲ့ဒါဘူးမင်းတို့အဲ့လိုပဲဖြစ်ကိုရတယ်သိထားပဲဗျာနော်အဲဦးထွန်းတို့လည်းပဲအဲ့လိုပဲဖြစ်ကိုရတယ်မစားနေတော့ကြီးကိုမများနေတော့ဘာဖြစ်လို့ကြီးမများပါလို့ဆိုတော့ကိုပြားကိုဟိုအတူတူပြီးတော့ကြီးမများတာအဲ့လိုမျိုးလေးပေါ့နော်ငါတို့ခင်ဗျားလောက်ငါတို့အကောင်းခံစားဘူးအဲ့လိုပေါ့နော်အဲ့တော့အဲ့လိုမျိုးလို့အသားကိုမချင်းချင်းရင်တော့မချင်းချင်းရင်တော့ခုနဒီအောက်ပြန်နဲ့ဒီအပြောအပြုအနေကရင်လို့မရဟုတ်ဘူးနော်အောက်ပြန်နဲ့အပြောအပြုအနေတွေကဘယ်ကနေဖြစ်တာလဲလို့ရှိရဲ့ဟုတ်ဘူးနော်အဲဒီသူကနေပြီးတော့အပြတ်သဘောကမသိဘူးလေအပူတွေလောက်တာအခုဆိုရင်လည်းကောင်းတဲ့ကောင်းဖို့ပဲအစားဆိုရင်လည်းကောင်းတဲ့ကောင်းစားမယ်အနေဆိုရင်လည်းကောင်းတဲ့ကောင်းနေမယ်ဟုတ်ဘူးနော်သူတို့ဘုန်းကြီးတွေအကုန်လုံးအဲ့လိုနေတာပါပဲဗျာတော့အဲ့ဒီတည်းကအဲ့ဒီဘုန်းကြီးတွေကနေပြီးတော့ကျုပ်တယောက်တည်းပြောလိုက်ဒါတက်တက်ဘုန်းကြီးလိုပြောတာပေါ့ကျုပ်တို့ကလည်းဘာမှမသိပဲနဲ့ငါတော့ကြောက်ဘုန်းကြီးလုပ်ပဲပါဆိုပြီးတော့ခြေရတဲ့နဲ့နေတယ်ဗျာနေပြာ
ဟုတ်နော်အဲဘူရီကြီးเนี่ยလဲပေါ်ပါပြီတကယ်ဗျာပြည်တဲ့မှာတော့ပြည့်ဒီပါတွေလည်းရှိတာဆိုတော့ဘူရီလေးလာလာနိုင်တယ်ပြုတ်တဲ့ဘောလည်းပဲဒီဘူရီပါတွေလည်းရှိတာပဲဗျာနော်ရှိလဲသိသာရှိဘူးပါလို့အဲလိုပဲတခါတည်းဒီတင်ကလည်းသုံးတယ်ရှိတာဆိုတော့ဒါပဲဗျာအဲရေလည်းရှားတာဖြစ်တဲ့အတွက်တင်ကလည်းမလျှော်နိုင်ဘူးဗျာဘလောက်ကြာကြာကြီးတည်းမလျှော်ဝဲထားလဲဆိုတော့စမ်းပြီဗျာသူ့တယောက်ကျုပ်မှစမ်းကြတာပေါ့နော်ကြိုက်တာမသိဘူးဗျာတကယ်တော့တစ်ကောင်တစ်ကောင်ရှိရင်စားကြိုက်တာသိရဗျာနော်စမ်းနေသိပ်များနေပြားလို့စမဖြစ်ပါဘူးပါလို့ကျောက်ကူလျှော်ဖို့ဖြစ်မယ်သူပြီးတော့စကြာနေလျှော်ရတာပေါ့နော်အဲသူလူသားတော့ဖြင့်တကယ်ကို့ဘဝဟာတကယ်ဖြစ်တယ်လို့နေတာအကျုပ်ကလည်းလုံးပြည့်ရဖြစ်နေတယ်ပေါ့နော်သက်သက်ကျင့်လို့ရအကျင့်မှန်မယ်ဆိုပြီးတော့ကျင့်တာမဟုတ်ဘူးနော်အဲဒါလုံးပြည့်နေတာလို့ပြောကြတယ်အမလီအဲ့ဒီဘောကအောက်ကလုံးပြည့်ချက်ကလေးကပဲငါတော့ပြန်ပြီးတော့အတက်ကလေးပေါက်လာနေတာဟာလို့ဆိုတာမျိုးလို့အခုလို့သိတဲ့အခါကျတော့အဲ့ဒီဒီကိုပြန်ရောက်တယ်ဗျာနော်အဲ့လို့ဆိုတော့တတ်နိုင်သမျှဒီကိုယ့်ကိုယ်ကိုအတက်ပေါက်အောင်အတွက်အစားကိုလည်းပဲသိခွင့်ကြပါအဝတ်ကိုလည်းပဲကောင်းတဲ့ကောင်းဖို့အကျိုးသားကြပါနဲ့သိခွင့်ကြပါဟုတ်နော်အနေတိုင်းလည်းပဲကောင်းတဲ့အိယာတဲ့အိယာဟုတ်နော်ဘယ်လိုကြပါလဲဘယ်နေရာဖြစ်ဖြစ်ဤလိုက်တာဟုတ်နော်အဲအဲ့လိုမျိုးလို့ဖြစ်ပါတော့ခြေဝါလည်းပဲဘာသိရပါလို့ဘာလို့မလုပ်ပါနဲ့ဝေးစီလို့ပြောလို့ရက်တွေကိုပြုတ်တော့လည်းပဲဒီချောင်းတာပါပဲပြောရတာနော်ကဲဒီတော့ဘယ်တော့မြတ်ကိုဒီတိုင်းသူတို့ဖြေးပါတော့မသိပါဘူးသူလည်းသိရမှာပေါ့သူ့ကိုဦးလေးကြီးတစ်ပါးပြောသွားတာလေဦးလေးကြီးပဲပြောသူလည်းရပ်ပြောနေတာနဲ့ဖြစ်သွားတာကြားတယ်ဖြစ်သွားတဲ့အခါကျသူလည်းမှတ်ထားပြီးကြလားဝိဇ္ဇာကိုပြောလာတယ်ဝိဇ္ဇာလည်းသူကမှတ်ထားပြီးသူများတိုင်းအာယဝင်းတို့ပါတယ်ပြောင်းတော့သွားတယ်ဆိုတော့ပြောဦးဇင်းတို့မြက်ကလည်းပြောနာပါပဲကြာတော့ဘာရွက်ဖြစ်ဖြစ်အကောင်ဘလောက်ကြိုက်တယ်ဆိုရင်အဲ့ဒါလေးခြေပြောတာပို့လိုက်ဟိုအတိတ်တော့ကောင်းပေါ်ရောများတော်တို့ပါတယ်လို့တော့ပြန်ကြိုက်တယ်ဆိုရင်ဟိုကြီးကြီးများကောင်းတို့ပါတယ်ဆိုတာသူတို့ကြီးကြီးများကြိုက်တယ်သူတို့အမေတို့ဘိုးတွေရနှစ်ရက်လောက်ဘိုးတွေရဒီမော်ဒီရှာရဲ့သူဒီမော်ဒီရှာဒီမော်ဒီရလည်းတရားလုံးမှာတကယ်မတလုံးမှမရှိဘူးညာအဲ့တော့ဈေးနေသွားပြီးတော့အမကြီးရတယ်ပြီးတော့ဒီမော်ဒီဝယ်လိုက်ရအဲဒီမော်ဒီဝယ်လာပြန်လာတဲ့ခါကျအဲ့တော့ရေတွေလည်းလာတယ်ဆိုရွာမှာကိုရရိုးဆိုလို့ဒီရလည်းပြောလို့ဆိုတော့ခါတော့ပေါ့။မလီအဲ့ဒီရဲတော့မအဲ့ဒီမော်ဒီပါသွားခဲ့တဲ့ခါလေဟုတ်လို့နော်။အဲ့အဲ့လိုပေါ့ဗျာ။သူတို့ကတော့မသိတော့ဒီမော်ဒီတွေ့ဦးတယ်လို့ကဒီမော်ဒီပဲပြောတာမဟုတ်လား။အဲတကယ်လို့အခုသာဆိုရင်ကတော့ကျွတ်တော့အရွက်တစ်ခုဘာရွက်ပြည့်ပြည့်ဟုတ်လား။လို့ချေးတာပို့လိုက်ပြောပါပါနော်။ပို့လိုက်ရင်တကယ်ကြောက်တာပါဗျာနော်။အဲကျုပ်ဒီမှာကြိုက်တယ်ပြောတဲ့ဘယ်လိုဘယ်ဒီကြိုက်တယ်ဟိုအောက်ပြပါဘယ်လိုကြိုက်တယ်ကိုပြောတာပဲအဲ့လိုပဲရွက်ကလေးခြေပြီးပို့တာနဲ့ပါပဲဗျာတော့အဲ့တော့သီးဆိုတာကိုကျွတ်တော့လည်းအသိရဲ့စိတ်နေတာသီးဆိုတာစိတ်အသိနေတာဖြစ်တဲ့အတွက်ကိုသီးမှဒီသီးမှဟောမကောင်းတယ်နေရာမှကောင်းတယ်ဆိုရင်သူကပြောတာဟာလည်းကျွတ်တော့လည်းပြန်ဖတ်ကြတာဦးဗျာတော့အဲ့လိုဆိုတော့အဲ့ဒါမရရင်တော့အခက်ပဲဆိုတာမျိုးအခက်နေကြတာဗျာတော့အဲ့ဒါမရလဲတစ်ခုနဲ့လွတ်တာလွတ်လို့ပြောပါတော့အဲ့လိုဆိုပျောက်ပါပါပဲဗျာတော့ရာယူရတော့ပြောရပြန်ယူလို့ပြောတာပဲเนาะသူလည်းရှိလို့ရှိဖို့ရပါတယ်ဗျာเนาะအဲ့လိုပေါ့ဗျာဒါလည်းသူ့အလည်းပဲသူ့အတွေ့အကြုံနေထားရပြောတာပဲဖြစ်မှာပေါ့เนาะအဲ့တော့ကျန်းမာရေးအတွက်လည်းပဲသိသိွားတွေကြီးများမနေပါနဲ့ဟုတ်နော်အဲအခုလည်းပဲသိကြီးများမနေပါနဲ့ဒီကြောင်ကြီးကတော့မကြိုက်ဘူးဒီသိကြီးကတော့မကြိုက်ဘူးဟုတ်နော်အာဒီလိုအသားကြီးကတော့မကြိုက်ဘူးလည်းမလုပ်ပါနဲ့ဟုတ်နော်အဲ့လိုပဲအသားသာလဲအမလီဒါကြီးကျန်းနေဒါကြီးကခါတယ်ဒါကြီးကတော့ခါတယ်ဖာနေတယ်ကြီးများမနေပါနဲ့ပေါ့ဗျာသားကြသူသားကသားပါเนาะသူတို့ခင်ဗျားကိုတတ်ထားပြီးပြောနေတာเนาะအဲဒီလိုများသူတို့နေခင်ဗျားနောက်ကနေတကယ်လိုက်မယ်ဆိုရင်ဒါအချိန်နဲ့ဟုတ်ကဲ့เนาะဒီအခြေခံကိုမှသူတို့ရောက်မလုပ်နိုင်ဘူးဆိုရင်ဝေယဓမ္မသင်္ခါရလို့ဆိုတဲ့အပြည့်သဘောရှိတဲ့ပြောပြနေတယ်ကိုတတိထားပါဆိုတတိကိုထားတယ်ဟုတ်တယ်เนาะလူတွေဘာဖြစ်လို့ဝေယဓမ္မသင်္ခါအပြည့်သဘောရှိတဲ့အပြောပြုနေတယ်ကိုတတိပဋ္ဌာန်နိုင်ရတာဘာဖြစ်လို့လဲဆိုရင်ခုနအသာအဝတ်နေထိချုပ်မှုမရှိဘူးပြုတ်တော့အဲ့ဒီဘာဖြစ်လို့ရောက်တာတော့အသာအဝတ်နေထိချုပ်မှုရှိခဲ့ဒါပြုတ်တယောက်တည်းရဲ့ကိုယ်တွေ့ပြောတာတော့
အဲကျုပ်သာအဲ့ဒီအစားအဝတ်အနေကိုဒါပဋိကျုပ်နဲ့ကျုပ်လည်းဗာတရားပါတိဘာဖြစ်လို့ဒိတ်ကျုပ်တာလို့ဆိုတဲ့အခါကျတော့ကျုပ်ရဲ့ပြည့်စုံခဏကိုမတိလို့နားနေရှင်းနေတာလေအဲစီမြင်ရနေပြီးတော့အဓိပ္ပာယ်ကြီးပေါ်ပေါ်ပေါ်အောင်လုပ်တဲ့အခါကျတော့သားရတာရဲ့အကြောင်းကဒါပဲဥရတာရဲ့အကြောင်းကဒါပဲနေရထဲရတာရဲ့အကြောင်းကဒါပဲလို့အဲလိုသိပြီးတာကအကျုပ်ကအဲ့ဒါကိုရှင်းရတယ်ဒီရတူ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 ပေါ့လားဗျာเนาะအဲ့တော့ပြောမယ်ဆိုရင်အခြေခံအကျဆုံးကတော့စားတာလေတကယ်အခြေခံကျဆုံးတတိပစားပဲတည်လို့မရဘူးเนาะဘုရားလည်းတကယ်အခြေခံကျဆုံးအဲ့နေပြထိုင်ပြလည်းတကယ်အခြေခံကျဆုံးเนาะအဲ့လိုတကယ်အခြေခံအကျဆုံးဖြစ်တဲ့ဟာတွေကိုတော့သိရောပြီးထားတယ်လို့ဆိုလို့ရှင်เนาะဝိရဓမ္မသင်္ခါရလေဒီခါရတွေဝိရဓမ္မဖြစ်တာကိုဘယ်လိုဝတ်သူဖြစ်နေလဲဘယ်လိုဝတ်မပေါ်နေနော်အဲလို့ဆိုတော့တကယ်ကိုအဲ့ဒီဝိရဓမ္မသာလျှင်အဓမ္မဖြစ်တယ်ဟုတ်နော်ဝိရဓမ္မဟာအဓမ္မဖြစ်တယ်အဲ့ဒီအဓမ္မမဟုတ်တာဒီပဲအမှန်ဓမ္မဖြစ်တယ်အမှန်တရားဓမ္မဖြစ်တယ်ပေါ့နော်အမှန်တရားဖြစ်တယ်လို့ဆိုတော့ကျွတ်တော်ပြောတာဆိုတော့ဒီအမှန်တရားကဘယ်ဘာသာတရားမှာရှိလို့လဲဘာလို့ပြောရမှာပေါ့နော်အဲ့ကြောင့်မို့လို့ကျွတ်တော်ကဘာပေါ့မှာတရားဖြစ်လူတွေကလာတယ်ဆိုတာပြောတယ်ပဲ။တရားမသိကြပါဘူးလို့ဆိုတဲ့စကားကို။ဒါကျိုးလဲနေတိုင်းနေတိုင်းဒီတိုင်းချီချီပြောလာနေတာကြာဒီနေ့ရောက်လာပြီပြောကြတယ်နော်။ကဲဒီပြောချက်လည်းဒီနေ့သင်္ခါစီသွားပြီဖြစ်တဲ့အတွက်ဒါလေးလည်းဒီလိုချုပ်ကြအောင်နော်။ဝါသာနိုင်ကြတယ်ဆိုရင်ဝါသာတဲ့အထိမှဖြစ်တယ်ဓာတုသုံးချိန်တော့ခေါ်ပြီးဒီလိုချုပ်ကြသူရ။